Mandali Dain Ditaji Yinjian Miu Yang Aum Yim Yashwa Phaya Dazang Doji Dwema Sien Chimpa Jare Yinjian Miu Pariyati Tadama Pala Adene Malon Sanlu Adene Dauma Chimu Biro Sien Chimpa Jare Chau Jai Miao Dama Dana Dama Puja Deya Vedwe Ma Dikani Nya Dama Dana Kuru Shimya Pshya Jare Kualundu Phake Nji U Aung Thong A Jisoo Yue Nige Nji Dola Ti Iti Poyo Mita Juruye Dama Dana Dama Puja Gu Chaung Pyo Biro Alungdo Diyana Pita Bautra Vandum Yaswabhya Hoja Ro Mugare Diyana Ditana Ro Rogo Nahayu Chinyo Kuen Yajari Jinulevam Yaswabhya Hoja Ro Mugare Diyana Ditana Ro Rogo Hoja Kuen Yajari Tiro Dikininya Diyana Ditana Ro Rogo Nahayu Chinyo Yabu Yaksi Lajare Alungdo Dekarama Bautra Vandugo Ujindu Padayam Yaho Male Solusi Kodaka Nike Tauta Nipa Pali Roma Lashire Viseya Tauta Surago Khobu Ujindu Sisen Thavare Viseya Tauta Viseya Surago Aung Nain Jien Lu Adibhe Yan Pariyo Aung Nain Naro Suro Imiru ye sikna lungu pula on shumyay nere sinye on nisya nere Shaka dhoda moha sanshire kirita diyari ye poma Aumye muyara aumne muyara Tulu kirita diyaru ye poma Aumye muyabu atwe hoja dhare dhidna mulu Viziya tautan lo Tilo le name pebiro madan dhentara No? Tajang dikani niya Dekarmaru ujinu dhirui Atutipshin Yaukha na jine padda bhiro Shubhain saya asu uwe jine padda bhiro Mama ganga senjen bhiro siye Nyimyate aumye nyimshin Aumye muya zebo sure jive jene Titinna rego na yujaya me Tivuizya taudama miyaswabhyara Imi khana truva khana roye Matende do matan shendo Masinjiyato asu uimnyata pshidde surahu polun tinsha on hotare. Taniyabshin Kaya gadhatri miyaswarega Kaya gadhatri tamiyulu suya mepo. Kaya gadhatri ne padabhiro Ngoto pariro ma miyaswabhya hore titna dolit khushire. Amadanti vikhawe pribonzanti ji kaya gadhatri pribonzanti lo Adhulurimya Swabhya Hore Adhivega Vabhyole Shura Kaya Gadhatri Go Tung Samya Do Du Di Nivan Chanda Go Tung Samya Di Mi Yi Lo Adhivega Yudhi Chajali Natham Kaya Gadhatri Go Tung Samya Do Du Di Nivan Chanda Go Tung Samya Di Mi Yi Akubyome Vizya Tauta Kaya Gadhatri Go Ajedewa Hobya Thare Lo Sunai Ne Mimi khana dhruva khana roye Mdien dhe do matan shen do matan shen do Tabawa dhya ye asu vimya da pshidde shura go Polwen tinsha on ho dhara Sabe mwenyen chedi le di twa ayye da cho ayyo saashi dhpshya Tungdan nako tha da go miya swabhya Miu miu nale mu shiha Ho dhare dhidna bo no Dajang bheda bantrava no Kaya Gadhatri Go Tung Sangya Do Du Di Nivan Chanda Go Tung Sangya Di Mi Yi Sure Tidana Li Go Ammaya Biro Mimi Ye Yaukhana Bluti Sao Thata Le Sura Go Sivan Thamu Apine Yaswabhya Hopya Thata Le Go Na Yu Jinyo Jijam No? Pajang Di Vizya Tauta Go Yaswabhya Oro Mugera Do Sura Tiri Ma Pirza Ma Go Jambyu Biro Yaswabhya Oro Mugera Tiri Maha Suraka Sisyaji Sivakaya Nyima Alung Chavu Vare Tuye Mega Sivakavu Mwironga Tuye Lungango Thakku Mepyu Naimu Sala Biro Lepa Naime Ani Thamahopu Subiro Taliyo Swampyat Tiri Maha Bhimitara Menyiya Tapshide Abhaya Menaga Tuelu Kauyu Mwiza Biro Nauta Chima Tamaharoji Jeevaka Sisyaji Jeevaka Subhiro Alon Tinshare No
နောက်သမီးမိန်းကလေးတယောက်မွေးတဲ့အခါကျတော့သူ့ရဲ့လုပ်ငန်းကိုဆက်လက်ပြီးတော့နော်လက်ပတ်နိုင်စေမဲ့သူဆိုပြီးတော့သမီးလေးကိုတော့မွေးထားတယ်။အဲ့တော့တချိန်မှာအလွန်တရာမှရုပ်ရည်အစင်းလှပတင်းတယ်ခြင်းနဲ့ပြည်စုံတဲ့တိတိမာရယ်လို့ဖြစ်လာတယ်။အဲ့တော့သူနဲ့တနေ့တာအတူနေရဖို့အတွက်အစပြားတထောင်တောင်ပေးရတယ်လို့ဆိုတယ်။အဲ့ဒီမှာဦးဇင်းတို့တိတိမာနော်သောတာပတ္တိမဉ္ဇဉ်ဘုံဉ္ဇဉ်ရလို့အရိယာသူတော်စင်ဖြစ်သွားတဲ့အကြောင်းအရာလေးကလည်းပဲစေဝန်သားတရားကောင်းတယ်။ဘာကြောင့်သူသောတာပန်ဖြစ်သွားတာတော့ဦးဇင်းတို့မြတ်စွာဘုရားလက်ထက်ကဟိုထဲခဲတွေထုံခဲတွေကနေပြီးတော့ရွှေဖြစ်သွားတယ်ဆိုတဲ့တတိမောင်ပုံနာဆိုတာလူတိုင်းကြားဝင်နော်အဲ့ဒီဥပုံနာရဲ့သမီးကဩတရာအဲ့ဒီဩတရာကကလေးဘဝငရွေစင်လေးကစသူကသောတာပန်အရိယာသူတော်စင်တယောက်နောက်အွေရောက်လာတဲ့အခါကျတော့အဲ့ဒီမောင်ပုံနာတရင်ငါဘွားကနေခဲ့တဲ့တထေးကြီးကသူ့ရဲ့သားအတွက်အလိုရှိတယ်ဆိုပြီးတော့တောင်းလို့လူမှုရေးအရာညှဉ်းဆန်လို့မဖြစ်တာနဲ့အယူဝါဒမတူတဲ့မိစ္ဆာတိတိအယူရှိတဲ့အဲ့ဒီတထေးသားနဲ့သူ့ရဲ့သမီးကိုပေးစားအဲ့ဒါဥဒ္ဒရာကအဲ့ဒီမိစ္ဆာတိတိအယူဆရှိတဲ့တထေးအိမ်ကိုလိုက်သွားရတယ်ဟိုရောက်တဲ့အခါကျတော့ဖာခင်ဒီကိုသူစာလန့်ပြီးတော့ရေးတယ်တဲ့သူ့ကိုကျွန်တစိခတ်နေပြီးတော့တခြားတစုံတယောက်ကိုပေးလိုက်တာကမှကျွန်ဖြစ်နေပေးလိုက်တာကမှတော်သေးတယ်။အယူဝါဒမတူတဲ့လူရဲ့အိမ်ကိုသူ့ကိုထည့်လိုက်တာအလွန်မှရစ်စက်ရာရောက်တယ်။သူ့မှာယတနာမြတ်သုံးပါးနဲ့ကင်းကွာပြီးတော့မနေနိုင်ဘူး။ဒါကြောင့်ဖေးစီကိုမစိတ်မချမ်းသာတဲ့အကြောင်းလှမ်းပြီးတော့စာရေးတာ။အဲ့ဒီမှာတတိဥပုံနာကအလုပ်တုံဆိုတော့အသည်ရာ1000ခွေနဲ့စားရဆောင်ရေးပေးလိုက်တဲ့အသမီဟောဒီအသည်ရာ1000ခွေကိုယူပြီးတော့အဲ့ဒီရာဇဂျုံမြို့မှာအလွန်တရာမှထင်ရှားကျော်ကြတဲ့ချောမိုလှပခြင်းနဲ့ပြည်စုံတဲ့တိတိမာစီကိုသွားမင်းရဲ့လင်းယောက်ျားအတွက်15ရက်စာဒီအသည်ရာ1000ခွေကိုပေးပြီးတော့ငှားခဲ့အဲ့ဒါဆိုရင်အဲ့ဒီ15ရက်အတွင်းမှာမေရဏမြတ်သုံးပါးကိုကိုယ်ကိုယ်စီကပ်ဖို့အတွက်အချိန်ရလိမ့်မယ်။ဟုတ်လား။အဲ့ဒါနဲ့ဖေကြီးကအဲ့လိုစာရေးပေးပြီးတော့အသေးပြတဲ့တောင်းခွဲပေးလိုက်။အဲ့ဒါနဲ့ဥဒရာကလည်းပဲအဲ့ဒီအစီအစဉ်ကိုသဘောကျပြီးတော့တိတိမာကို15ရက်သွားငှားတယ်ဆိုကြပါစို့။အဲ့ဒါနဲ့တိတိမာသူ့အိမ်ရောက်လာတယ်။အဲ့ဒါလိုနဲ့ဦးဇင်းတို့နေလာလိုက်တာ14ရက်မြောက်နေ့လောက်ရောက်လာတယ်ပေါ့။အဲ့ဒီအချိန်မှာတထေသားကဒီဥဒ္ဒရာရဲ့အရှင်သခင်လင်းယောက်ျားကအင်းရဲ့အပေါ်ဘက်ကနေပြီးတော့အောက်မှာအမိကိုတလုံးလုံးနဲ့အိုမဲတွေဘာတွေပေးပြီးတော့ယဟန်တော်တွေကိုစွန့်ကပ်ဖို့အတွက်ချက်ပြုတ်နေတဲ့ဥဒ္ဒရာကိုကြည့်ပြီးတော့ဩမိုက်လိုက်တဲ့မိန်းမစီရင်ချမ်းသာကိုခံစားဖို့အမှတ်မရဘဲနဲ့ဘာမဟုတ်တဲ့အရာတွေနဲ့အချိန်ကုန်နေတယ်ကြည့်ပြီးတော့သူကပြုံးနေဆိုအဲ့ဒါလိုကြည့်ပြီးတော့ပြုံးတာကိုတိတိမာကမြင်သွားတဲ့အခါဘသူ့ကိုကြည့်ပြီးတော့ပြုံးတဲ့ဆိုပြီးတော့သူကပတွင်းပေါက်ကနေအောက်ကိုကြည့်လိုက်တဲ့အခါကျတော့ဥဒ္ဒရာကိုကြည့်ပြီးတော့ပြုံးတာကိုတွေ့တယ်။အဲ့ဒါလိုလဲတွေ့ရောသူ့ရဲ့စိတ်ထဲမှာမနာလိုမှုဆိုတာဖြစ်တယ်တဲ့အံ့ဩစရာပါပဲဟုတ်လား။14ရက်လောက်အတူတူနေလိုက်တော့အဲ့ဒီတထေသားကိုသူပိုင်ဆိုင်တဲ့သူ့ရဲ့လင်းယောက်ျားလို့သူထင်သွားတာပေါ့နော်။ဒါကြောင့်တခြားမိန်းမတယောက်ကိုကြည့်ပြီးတော့ပြုံးရကောင်းလားပေါ့အံ့ဩစရာပဲနော်အဲ့ဒါနဲ့နှမျိုးဝင်တုံမှုနော်အိတ်တာတရားနှိပ်စက်မှုကိုနှုတ်ခမ်းရတဲ့အတွက်ကြောင့်အိမ်မောကနေအောက်ဆင်းသွားပြီးတော့ဘာလို့တုံဆိုတော့အောက်မှာချက်ပြုတ်နေကြတာဆိုတော့ထောပတ်အိုးကြီးကပေါပွဲရှူနေတာရှိတယ်အဲ့ဒီထောပတ်အိုးကြီးတွေကနေပြီးတော့နော်ထောပတ်တွေကိုရောက်ချိုကြီးနဲ့ခတ်ပြီးတော့အဲ့ဒီဥဒ္ဒရာကိုလောင်းမဲရဲ့ရှူပြီးတော့သူသွားတယ်မြင်တဲ့အဲ့ဒါဥဒ္ဒရာကမြင်တဲ့အခါကျတော့ဩဒီအမျိုးသမီးဟာငါပေါ်မှာအလုံးမကျေးဇူးများတယ်သူ့ကြောင့်မို့လို့ငါဟာယတနာမြတ်သုံးပါးကိုစီကပ်ခွင့်ရတယ်အခုသူကငါကိုတောပတ်စီတွေနဲ့လောင်းဖို့လို့လာနေပြီငါဟာသူ့ပေါ်မှာမေတ္တာမပြတ်ရုံးမှန်လို့ရှိရင်ဒီတောပတ်စီတွေဟာငါကိုမလောင်ကျွမ်းပါစေတည်းဒိဋ္ဌံအဲ့ဒါလောင်းချလိုက်တာပဲတိတိမာကဥဒ္ဒရာရဲ့ကောင်းပေါ်ကနေပြီးတော့ပေါ်ပွဲရှင်နေတဲ့တောပတ်တွေ
အဲ့ဒီထောပတ်တွေဟာဥဒ္ဒရာကိုလောင်ကျွမ်းခြင်းမရှိဘူးတဲ့ဒီလိုပဲအေးစက်နေတဲ့ထောပတ်တွေလိုမျိုးဖြစ်သွားတယ်ပေါ့အဲ့ဒီမှာသီရိမာကဒီထောပတ်တွေကတိတ်မပူလို့နှုတ်နေတယ်နောက်ထပ်သွားပြီးတော့တစ်စုံလောက်ယောက်ချိုတစ်ခုလောက်သွားခတ်လိုက်အောင်မယ်ဆိုပြီးတော့နောက်တစ်ခါထပ်ပြီးတော့လောင်းမယ်ဆိုပြီးတော့ခတ်တဲ့အခါကျတော့အနားမှာဥဒ္ဒရာရဲ့အခိုင်းအစီတွေကရှိတာဟုတ်ပထမတစ်ချိန်လောင်းတော့ကတော့အလုံးကြောင်းပြီးတော့ကြည်နေကြရဆိုတော့ဝိုင်းပြီးတော့မတားတာဘူးနောက်တစ်ချိန်အဲ့လိုလိုလှုပ်တဲ့အခါကျတော့ဝိုင်းပြီးတော့တွန်းလဲပြီးတော့သူ့ကိုရိုက်ကြထိုးကြထောင်းကြလှုပ်ကြတာအဲ့ဒီမှာဥဒ္ဒရာကငါရဲ့ကျေးဇူးရှင်မကိုနင်တို့မနှိပ်စက်ကြနဲ့အကုန်လုံးဆွဲပြီးတော့တားအဲ့ဒီမှာပဲတိတိမာကအော်ငါကသူ့ကိုထောပတ်စီတွေနဲ့လောင်းတာကိုပဲ तू ကသူ့ရဲ့ကျေးဇူးရှင်မလို့ငါ့ကိုပြောနေတယ်အလုံးမပြည့်ဝတဲ့စိတ်သဘောထားရှိတဲ့အမျိုးသမီးပဲဒီလိုသူတော်ကောင်းစိတ်ရှိတဲ့ပုဂ္ဂိုလ်ကိုငါဟာငါကျူးလွန်မိတဲ့အပြစ်ကိုဝန်ချတောင်းပန်ခြင်းမပြုရင်ငါကောင်းဟာခွန်းတဲ့စိတ်ကိုအဲ့လေရာဤဟုတ်လားအဲ့ဒါနဲ့ဥဒ္ဒရာရဲ့ခြေရင်းမှာဝတ်ဆင်းပြီးတော့သူ့ရဲ့လွန်ကျူးခဲ့တဲ့အပြစ်ကိုတောင်းပန်တယ်အဲ့လိုကျင့်တဲ့ဖို့တောင်းပန်တဲ့အခါကျတော့ဥဒ္ဒရာကငါကတော့ကျင့်တတ်ပါလေတဲ့ငါကတော့ကျင့်တတ်ပါလေဆိုတော့နောက်ထပ်ဇာကကကြံနေတယ်ပေါ့ဒါပေမဲ့သူကဆက်လာတဲ့အခါကျတော့ဘယ်သူမကျင်တတ်တာတော့ဆိုတော့ငါရဲ့ဖာခင်ကျင်တတ်မယ်ဆိုရင်ငါကျင်တတ်ပါလေတသင့်ရဲ့ဖာခင်တထေကြီးဥပုံနာကိုလည်းပဲငါတောင်းပန်ပါမယ်ဆိုတော့အေးတဲ့အဲ့ဒီဖာခင်ကိုရည်ရွယ်ပြောတာမဟုတ်အဲ့ဒါတန်တရားဝဲမှာဖြစ်စေတဲ့ဖာခင်ငါအခုရည်ရွယ်ပြီးတော့ပြောတဲ့ဖာခင်ဆိုတာမြတ်စွာဘုရားကိုပြောတာငါကိုချမ်းသာခြင်းအစစ်နိဗ္ဗာန်ချမ်းသာကိုသိအောင်မြင်အောင်ပြောပြနိုင်တဲ့နော်မြင်အောင်ပြနိုင်တဲ့မြတ်စွာဘုရားကိုသူကဖခင်နေရာမှာထားတာအဲ့ဒါလို့ဆိုလို့ရှိရင်အဲ့ဒီမြတ်စွာဘုရားကိုလည်းပဲငါတောင်းပန်မှာပဲအဲ့ဒါလို့ဆိုရင်ဘလို့တောင်းပန်မလို့ဆိုတော့အစီအစဉ်ဆွဲကြတာပေါ့နောက်နေ့မှာသီရိမာရဲ့အိမ်မှာဖခင်မှုရှိတဲ့တန်ဃာတော်တွေကိုပင့်ပြီးတော့စွန့်ကပ်ပြီးတော့စွန့်ဖုံးပြီးအပြီးမှာမြတ်စွာဘုရားကိုတောင်းပန်မယ်ပေါ့အဲ့ဒါလို့အစီအစဉ်ပြီးတော့အရာဖះမှုရှိတဲ့တန်ဃာတော်တွေအိမ်ပင်နောက်နေ့မနေ့မှာစုံမပေးပြီဆိုတော့မြတ်စွာဘုရားစီမှာတောင်းပါဝန်ချ။အဲ့ဒီမှာမြတ်စွာဘုရားအကျိုးကြောင်းမေးတဲ့အခါကျတော့ဒီလိုဒီကြောင်းပဲသူဟာမိုက်မဲစွာနဲ့ဥဒ္ဒရာရဲ့အပေါ်မှာအပြစ်ပြုမိတဲ့အကြောင်းကိုရှောက်တော့မြတ်စွာဘုရားကအဲ့ဒီမှာဂါထာလေးတစ်ပုဒ်ဟောတယ်။အဲ့ဒီဂါထာလေးကိုလည်းနာယူပြီးရောတိရိမာသောတပတ္တိမေညာဖွညာကိုရတယ်။အကောဒေနာဇိနေကောဒံအတတုံတာတုနာဇိနေဇိနေကရတိတန္တာနေနသစ္စေနာလိကဝါဒိနံနော်ဒီကဒါလေးကသာသနာမှာအလွန်မှတော့ထင်ရှားပါတယ်ပေတရိုလည်းကြားဘူးမယ်လို့ထင်ပါတယ်အကောရိနာဇိနေကောဒံအမျက်ဒေါသထွက်နေတဲ့ပုဂ္ဂိုလ်ကိုအမျက်မထွက်ခြင်းအဖြစ်မေတ္တာတရားအဖြစ်အောင်နိုင်ရမေတဲ့ဟုတ်လားဒေါသကိုမေတ္တာနဲ့အနိုင်ယူရမေလို့ပြောတာအတ္တတုံတာတုနာဇိနေမကောင်းတဲ့လူကိုကောင်းသဖြင့်အနိုင်ယူရမေးတဲ့မကောင်းတဲ့သူကိုကိုယ်ကပြန်ပြီးတော့မကောင်းမယ်ဆိုရင်အကောင်းဖြစ်လာစရာအကြောင်းမရှိဘူးမကောင်းတာကိုပဲမကောင်းတာထက်သွားမယ်ပေါ့နော်ဒေါသကိုဒေါသနဲ့တုံ့ပြန်မယ်ဆိုရင်ဒေါသပေါ်မှာဒေါသထက်ပြီးတော့ဒေါသဟာမီးဖြစ်တဲ့အတွက်ကြောင့်မီးပဲကြီးလာစရာအကြောင်းရှိတယ်ဒေါသကိုမေတ္တာနဲ့တုံ့ပြန်မှသာလျှင်တော့ဒေါသမီးကိုမေတ္တာရည်ဖြင့်နှိမ့်သက်ပေးရန်ရောက်တယ်ဒါမှတကယ်အောင်မြင်မှုအရှိကိုရနိုင်တယ်ပေါ့အကောဒေနာဇိနေကောဒအတတုံတာတုနာဇိနေဇိနေကရတိတန္တာနေနနှမျိုးဝင်တိုတဲ့ပုဂ္ဂိုလ်ကိုရယောမှုဖြင့်ပေးကမ်းမှုဖြင့်အနိုင်ယူရမေတဲ့သစ္စေနာလိကဝါဒိနံလိညာလှသမှုသာသကပြောတဲ့ပုဂ္ဂိုလ်ကိုမှန်သောစကားကိုဆိုခြင်းအဖြစ်အနိုင်ယူရမေလို့အောင်မြင်ကြောင်းတရား၄ပါးအဲ့ဒီမှာမြတ်စွာဘုရားဟောတယ်အဲ့ဒီဒေသနာရဲ့အဆုံးမှာတိရိမဟာသောတပန်ဖြစ်တယ်သောတာပန်ဖြစ်သွားပြီဆိုတော့ယတနာမြတ်သုံးပါးနဲ့ကင်းပြီးတော့မနေနိုင်ဘူးပေါ့ဒါကြောင့်သူ့ရဲ့အိမ်မှာနေတိုင်းနေတိုင်းစေတံမေစေတံစွာတန်ဃာ၈ပါးပင့်ပြီးတော့သူဟာဒါနကောင်းမှုကိုပြုတယ်အဲ့လိုနဲ့ဒီနေ့မှာယဟန်တော်တစ်ပါးကတိရိမာရဲ့အိမ်ကနေစွန့်ခံစွန့်ဖုံးပေးပြီးတော့ရာဇဂျူမျိုးကနေရွာတရားကိုကြွသွားတယ်အဲ့ဒီရွာမှာနေနေတဲ့ယဟန်တော်တစ်ပါးနဲ့တွေ့တဲ့အခါကျတော့ငါရှင်ဘယ်ရလာတော့အေးငါရာဇဂျူမျိုးကနေလာတာဘယ်မှာများဆုံးခံပြီးတော့ဆုံးဖုံးပေးခဲ့တော့တတိမာအိမ်ကနေပြီးတော့ငါဆုံးခံပြီးတော့ဆုံးဖုံးပေးခဲ့တာကောင်းကောင်းမွန်မွန်ပြည့်ပြည့်စုံစုံရှိရလားဆိုတော့ရှိတယ်တဲ့တပါးဆုံးခံလို့ရတဲ့ဆုံးရင်းကို၃မလောက်စားလို့ရတယ်
Aluma momye de kamo ne sohe ne go lura. Atu de pshin tiri ma lura songo saara re. Eri alushin pshede tiri ma go chia ra ga podong kongde re lu pyo tre. Na budu de nda bawa. Tiri ma ga lunde ya ma yoye singa la ba de ne ra go. Elu pyo re ka jero. Eri yu ama ne re yanga. Sing wan ta re. Oh, plong mien cho la le mdiu. Elu solu shi ye. Nga jari jiwa to ame. Ada hu yanga le abi re. Asyik penawaya bi, dong penawaya bi. Elu solusi ya. Menepsi ama, eli wajin siri pogol ya. Tadi ma ingu sungan cuali me. Ada menepsi ama, deng eli ingu tuali me. Di ni ni dah jauh tua jadi jugo. Ada ni eli yang ah, tadi ma ingu, no jauh cina ni. Tapi dengan juga eli ni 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 kan berada kalah dalam biru tua. How deh, nau ni mana yau do wajin light do, wajin light sungan kaya rasu do, tu leca lebo. Ada ni tiri mai masukkan. Hari ini mah tiri maga, alung kuwe macam mana abis itu. Sunlong ni ni amat tu kurang tua biru malam naino. Tu ya kain si dia tu ko puji biru dong tua ya. Tajam tu ko feeling pensiun tarari bama labat ini yang lu tarari bama masih. Di dalam pohon bakeri ini tarari time. Enak ko hari yang nawa cie biru oh. Feeling tajam, pensiun tajam, masih banyak down. Di laut ten deh ni dia soya. Feeling pensiun tajam soya. Belum yang sili malam itu ibu segul lah, no. Ada ni hari soya ni aduh kalah biru. Lain sialan tu ye aduh dia mah, tu ye masih dia mah. Terima ya pungi kafe soya ten biru palah. Ada cang yau dia kajar tu. Hari tu aduh kangen dia soya ngoh tu mah pung bini. Soya tapi ngoh kerana outdoor dia biru kerana mama ayam mau eh. Tu sih dia mah sini dah kan, tadi mah ya pungi pergi sini. Ada ni dah kong dua hari tu, ada sama salah ya. Nau ni dah ni masau, si dia mah, so memumi sudah kan, tu mah longjuan ni, no. Ada ni, tu ada ada dua sini dah, tu sungguh pihon dua biru, tapi macam apa, ni dekian lama, tadi mah kan tiri. Tadi mah tiri tu mesti bu. Orang ni tadi di bidi mudah mimpi dia dua jam, pemimpin dalam menyiaga, nyawa biasa itu, macam cara, nanti di mana mudah mimpi lah, seorang dua hari sura, nyawa biasa, elu solusi, di mana je orang ko makui masih penuh, mampu mampu mana, nak kui lo ciri, bahama le masih amat tahu siapa, tahu dah mah, asal shout ni ni caj ni, di dalam taya melu, nyawa biasa, mesti, orang daya, naya, tahunya, tahunya mahu dan dia jadah. Tiyo longa todo ko chi ma gong shu ma gong pshya dwa bhi bho no. Pupu yaong bhiro. Yaong niya le nyu me bhiro. Pshya chinna lu pshya ni re ni tha miyo. Adi ma bhimi tada minyam ya swabhya ubalo se lo amale lo shao dom ya swabhya ga. Adlo silo siya miyo re ma no jizao kwen ne. Meji o poji o re mati naam le te re kali ijwe re tari o tha bhiro. Chene lu re akong lo tauta ma. Nah, diri Maya jauh langgu, cija ya melu, sila zia me, me emi ne, lalu dia kongkong lulu jauh lajar, tahu tak mah? Lalu cima le luju luju je pih deh, no? Ramya swabiaga lebe, jangan doriyo, jangan mariyo. Diri Maya tu abiro cija me, diri Maya jauh langgu tu abiro aduba shua me, bo. Lalu mew diri Maya tu cija mare sura zagau, sodoga. No, sonda bayi ku kene auto biro, eh ni deh, jangan doriyo jah. Tiri maha surat dan jara ni tunggu kena tatai. Masih no bahagia lagi jara tu. Tiri maha tu aci ya mere. Tangga rodi cuaca mah. Aduh sih ngalai lain me. Tengah aku semua tu an nama tamu. Hula. Ada ni sondo hendo di tu si biru. Ada tangga di jara ni tu lay tuan. Ho yau dek kajau tiri maha ing yau melu tu tiri dah pehu merong tiri yang yau. Eri jara maha tiri maha tiri sudah tu tiri. Tu sana aga. Tiri maha nami biaji pshet biro. Eri peida maha tiri maha pahar. Eri tu ya nak chan jenis ni la biro miya swabhya ku phumyo le. Tiyan na. Haulah. Ara na peida deo. Yahan yahan maha. Daya ka daya ka maha peida deo. Asso umpo. Adro sune chi maha miya swabhya ka. Tiri maha adashin zin kaka la runga. Tani da tu ne du niya po doi. Adabhya ta taun piya re. Tajang tiri maha ku. Adabhya ta taun ne uheme lu miya si ya. Wajud naik ni sudah jauh sila kain ni, betul. Wajud melihat terang, biar mereka, betul. Wajud, zaman mahu.
ဲ့ဒါနဲ့ဈေးကြီးလို့နဲ့တူတယ်900ဈေးချလိုက်တယ်ဝယ်မယ်လူမရှိဟုတ်လားအဲ့လိုနဲ့150အစိတ်နောက်ဆုံးဘယ်ရောက်တော့တပည့်တပြားနောက်ဆုံးအလကားယူမယ်ဆိုရင်ယူလို့ရတယ်ဆိုတော့ဘယ်သူမှမယူဘယ်သူမှမယူဘူးဆိုတော့တိပါလက်ကနေမြတ်စွာဘုရားဘယ်နဲ့ကြောင့်ဒီလိုလုပ်ရသလဲဒါစဉ်းစားတရားရှိတယ်နော်ရုပ်ခန္ဓာရဲ့တံပိုးမဲ့ပုံကိုထင်ရှားစေခြင်းလို့မြတ်စွာဘုရားကဒီလိုမျိုးလုပ်ခိုင်းတာ။နောက်အသက်ရှင်တန်ဇင်အတွင်းမှာလူတွေတံပိုးရှိနေတယ်လို့ထင်တဲ့အရာတခဲတခဲအသက်ဝိညာဉ်ကင်းသွားလို့ပျက်စီးသွားတဲ့နောက်မှာဘာတံပိုးမှမရှိဘူးနော်။အဲ့ဒီအနေအထားကိုစဉ်းစားမိသေးဖို့မြတ်စွာဘုရားကအဲ့လိုလုပ်ခိုင်းတာ။အဲ့ဒီမှာပဲအဲ့ဒီသင်္ချိုင်းမှာစုမိနေတဲ့ပိဋကတ်တွေကိုမြတ်စွာဘုရားဝိဇယသုတ်တံဆိုပြီးတော့ဂါထာ14ပုဒ်ဖြင့်တန်းစာဆင်ထားတဲ့တရားဒေသနာကိုဟောတယ်။နော်ဂါထာ14ပုဒ်လုံးပြောရမှာဆိုတော့တပုဒ်တပုဒ်ကိုအကျယ်ကြီးတော့ပြောချင်ရမှာမဟုတ်ဘူးနော်။ဒါပေမဲ့လို့လိပ်ပတ်လေယုံလောက်တော့အရင်တို့ပြောပါမယ်။ဒီသုတ်တန်ရဲ့အဓိကဆိုလိုချက်ကဘာလဲဆိုတော့မိမိခန္ဓာသူတစ်ပါးခန္ဓာရဲ့ယွန်ရှာဆက်စုပ်ဖွယ်မတင့်တယ်သောမတန်ရှင်းသောမစင်ကြယ်သောအရာတို့ဖြင့်တိဆောက်ထားတဲ့အမှန်တရားကိုစဉ်းစားဆင်ခြင်ပြီးတော့ရာဂဒေါသမောဟကိုနှေးပါစေဖို့ဟုတ်လား။ရာဂဒေါသမောဟကိုအနိုင်ယူနိုင်ဖို့ဒါကြောင့်သုတ်တန်ရဲ့နာမည်ကိုကဘာလဲတော့ဝိဇယသုတ်တန်တဲ့အဲ့ဒါဂါထာ14ပုံလုံးပိဋကပေါင်းတုံအောင်လို့နာယူကြရတယ်နော်ပထမဂါထာကဘာပြောလဲဆိုတော့စရံဝါယရိဝါဒိဋ္ဌံဤသိံသောဥဒဝါတေယတမိဇေတိပတာရေတိဧတာကာယတအိဉ္စနာအတိဘေကဒီခန္ဓာကိုယ်ကြီးဟာသွားလဲသွားတယ်ရက်လဲရက်တယ်ထိုင်လဲထိုင်တယ်လျောင်းလဲလျောင်းဆက်တယ်တဲ့ဣရိယာပုကြီး၄ခုဟုတ်လားကိုယ်လေကိုယ်တယ်ဆန့်လဲဆန့်တယ်ချက်တွင်ပြီးတော့ကြည့်ရမယ်ငုံလဲငုံနေမော့လဲမော့တယ်ဟုတ်လားအဲ့လိုမျိုးသွားနေတာရက်နေတာထိုင်နေတာလျောင်းဆက်နေတာကိုယ်နေတာဆန့်နေတာတွေဟာတကယ်တမ်းကပုဂ္ဂိုလ်တ attva ရဲ့အစွမ်းနဲ့ပုဂ္ဂိုလ်တ attva ဖြစ်နေတာမဟုတ်ဘူးတဲ့ဒီရုပ်ကာယအစုအဝေးရဲ့လှုပ်ရှားမှုတက်တက်ကလေးပါတဲ့ဟောရုပ်သေးရုပ်ကလေးကိုအဲကြိုးဆွဲတဲ့လူကကြိုးဆွဲတဲ့အခါကျတော့သွားလဲသွားလဲပြေးလဲပြေးတယ်ခုံလဲခုံတယ်ကိုယ်လေကိုယ်လေဆန်လေဆန်လေကြည်ရင်ကြည်ရင်နဲ့ရုပ်သေးပွဲရေတုံရှိလူကြီးတွေဆိုတော့ကြည်ဘူးတာပေါ့နော်ကြည်ပါများတဲ့အခါကြည်လာတာကြားတဲ့အခါကျတော့ရုပ်သေးရုပ်လေးကအသက်ဝင်လာသလိုမျိုးဖြစ်လာအမင်းသားလေးကမင်းသားလေးလိုတူးလာတယ်မင်းသမီးကလည်းမင်းသမီးလေးနဲ့တူးလာတယ်နောက်ကအဆူအငိုအတီးတင်းနဲ့ရောလိုက်တော့တကယ့်ကိုပဲအသက်ဝင်ပြီးတော့တနာစရာတနာစိတ်တနာစရာလုတ်ပြန်တနာတဲ့စိတ်ဖြစ်သွားတယ်တစ်သားရုပ်လေးကိုဘာဖြစ်သွားလဲတနာသွားတယ်ဘာလို့တနာသွားတာလဲလူလို့ထင်မိလို့ပေါ့အသက်ရှိတယ်လို့ထင်သွားတာပေါ့နော်စိတ်ကတကယ်တမ်းကအဲ့လိုလှုပ်ရှားနေတာတွေဟာလှုပ်ရှားမှုတက်တက်ပဲတက်သားရုပ်လေးရလှုပ်ရှားမှုတက်တက်ပဲအဲ့လိုပဲဒီခန္ဓာကိုယ်ရဲ့လှုပ်ရှားမှုမျိုးစုံဟာပုဂ္ဂိုလ်တ attva မဟုတ်ဘူးတဲ့လှုပ်ရှားမှုတက်တက်ကလေးဟုတ်လားအဲ့ဒါကိုမင်းကဆိုကြီးကစာမုတ်ကလေးရေးတာရှိတယ်သွားလို့ရလို့ထိုင်နေလို့အဲ့လိုစိတ်ဟုသိစိတ်ကြောင့်ဖြစ်သောဓာဝါရောနှံ့နှောကိုယ်ဝယ်ပြီးဝါရောပြည့်တော်ရုပ်သစ်ပေါ်ရုပ်တော်သွားပြီပုဂ္ဂိုလ်မသွားငါမသွားရုပ်သွားဉာဏ်ဖြင့်ကြည်နော်သွားခြင်းပြီးဆိုရင်သွားခြင်းနဲ့စိတ်ကလေးပေါ်လာတယ်ပေါ့သွားမယ်ဆိုရင်သွားခြင်းနဲ့စိတ်ကလေးပေါ်လာတယ်အဲ့ဒီသွားခြင်းနဲ့စိတ်ကြောင့်ခန္ဓာကိုယ်တစ်ခုလုံးမှာနော်စိတ်ကြောင့်ဖြစ်တဲ့စိတ်တသဝါရောဆိုတဲ့နော်တွန်းကန်နိုင်တဲ့လှုပ်ရှားစေနိုင်တဲ့လေဓာတ်ဟာဖြစ်လာစိတ်ကြောင့်ဖြစ်တယ်အဲ့ဒီလေဓာတ်ရဲ့အမျိုးမျိုးအကျိုးကျေးဇူးပြုမှုကြောင့်သွားတဲ့အမူအရာဆိုတာပေါ်လာတယ်ပုဂ္ဂိုလ်တ attva သွားတာမဟုတ်ဘူးတဲ့ရုပ်အစုဝေးကြီးနေရာရွှေ့သွားတာပေါ့သွားလို့ရက်လို့ထိုင်နေလို့အိတ်လို့စိတ်ဟုသိချက်တွင်ပြီးတော့နားလည်ရမယ်နော်စိတ်ကြောင့်ဖြစ်သောဓာဝါရောနှံ့နှောကိုယ်ဝယ်ပြီးဝါရောပြည့်သောရုပ်သစ်ပေါ်ရုပ်တော်သွားပြီပုဂ္ဂိုလ်မသွားငါမသွားရုပ်သွားဉာဏ်ဖြင့်ကြည်ပုဂ္ဂိုလ်မအိတ်ငါမအိတ်ရုပ်အိတ်ဉာဏ်ဖြင့်ကြည်ပုဂ္ဂိုလ်မထိုင်ငါမထိုင်ရုပ်ထိုင်ဉာဏ်ဖြင့်ကြည်ပုဂ္ဂိုလ်မရက်ငါမရက်ရုပ်ရက်ဉာဏ်ဖြင့်ကြည်ပုဂ္ဂိုလ်မကွေးငါမကွေးရုပ်ကွေးဉာဏ်ဖြင့်ကြည်ပုဂ္ဂိုလ်မဆက်ငါမဆက်ရုပ်ဆက်ဉာဏ်ဖြင့်ကြည်ဟုတ်လားဒါမင်းကွန်းဆိုတော့ဘုရားကြီးရဲ့လက်ရပါเนาะတမဲဆွာဘုရားအစကနေဦးအဲ့ဒီဂါထာလေးကိုဟောတာကပုဂ္ဂိုလ်တ attva ဆိုတဲ့အထင်မှားအမြင်မှားတက္ကာယဒိဋ္ဌိကိုအရင်ဖယ်ရှားပေးတာပါရုပ်အစုအဝေးကြီးရလှုပ်ရှားမှုတက်တက်ပဲလို့ပြောတာဟုတ်လားဒီလောက်ပဲဦးဇင်းတို့အတိတ်ပဲပြောခြင်းရမယ်เนาะ14ပုဒ်ကြီးပြောရမယ်เนาะနောက်ဒုတိယဂါထာကပါပြောတော့အဋ္ဌိနာဟာရုတံယုတ်တော်ဒဇမန္တဝလိပနောသဝိယကာယောပဋိဆန္နောယထာဘုဒ္ဓနာတိတ္တိနောက်တက္ကဓမ္မတို့ဦးနှွေရဲ့ဒီယုတ်ခန္ဓာကြီးတိဆောက်ထားပုံကိုမြတ်စွာဘုရားကအကြံမြင့်အရင်ပုံဖော်ပြတယ်အဲ့
อธินาหารุตันยุตโตนะกุขณะโกญญ์ใส่ပြီးတော့စိတ်ကလေးใส่ပြီးတော့ကြည်ပြီးတော့နားထောင်အောင်เนาะอธินาหารุตันยุตโตอยู่ริโกอโจริเนี่ยဖွှက်ရှက်ပြီးတော့တိဆောက်ထားတယ်တဇမန္တဝလီပနောတဲ့အသားရဲ့အည်သူရဲ့ ਨੇ လိန်ကြံထားတယ်တဲ့သဝိယကာယောပတိစ္ဆန်တော့အဲ့ဒီအစုဝေးကြီးကိုအလွန်ပါတဲ့အည်ပါလေး ਨੇ အဲ့လိုလေဖုံးထားလိုက်ရောစိတ္တဘုဒ္ဓနာတိတ္တိဟုတ်ဒီတိုင်မှန်သည့်အတိုင်းကိုမမြင်ရတော့ဘူးတဲ့တေချာလေးနားထောင်နော်အယိုးကိုအမာခံနေရာမှာစိုက်ဆောက်အကျိုးတွေနဲ့ဖွဲ့ရှက်အသားရဲ့အည်သူရဲ့လိမ့်ကြံအဘောကနေအည်ပါလေးနဲ့အုတ်ထားလိုက်ပြီလဲဆိုရောဒီခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်မသိရတော့ဘူးမမြင်ရတော့ဘူးတဲ့ဒါဒုတိယကထာရဲ့အဓိပ္ပာယ်နော်တာကြောင့်ကိုယ်ခန္ဓာကိ
kaum yuji o mienbu ya. Mielu ni ya ga kaum ni nakaum ni tega unau teda ro. No tadi galau jilo kaum ni umu jilo kaum ni bo. Hula nakaum ni ya ga no tungdong kaum ni si de. Hula. Ujung nunggu ni dong wa. Puni jam na bawa. Tudang lai bi adu basu lai bi soye. Ni jiri ga. Lu dim yudo mesu do dua bi su do. Negorong am yudo dari ale bena bam yudo manti dah mulut. Kali negorong am yudo dari lu di hau ni ale tu mira le si. Ada kamaro. Lu kau yuji tu ku tu je tu le lu dia. Walau kiri su do taji dah mo. Ada dengung yuji om yuji tu dah bi lo. Adi dengung yuji ma adi kau yuji sot dah. Panen cece. Hula. Kau yuji om yuji buang cita. No. Lebih yuji de. Pakong yoshi de, lembang yoshi de, lepian yoshi de, lecang yoli de si de, hula. Biar baji macam nan yoshi de, kuenlay si me, ni caw yoli caw, lembang song yoshi me, bang yoshi me, du yoshi me, cila long yoshi me, cibya yoli de si, ni yang ji. Tak mahagan di saudar, no ini long saubi solusian time, ajen tu me, tu yau time ya ajen dia me, hula. Biar ma balam macam kame, mo me. Bibi suruh mak yang muzium si tuh membo, no. Entah berdi karena ingol lembe juga makan yang masih sabiro. Ajaran pasir biro. No, jiru ne tanah lengan biro. Aboga yang lu suruh jiwali ne udah light. Mama gangga mati rabu, mienabu. Di karena ini mak bari sini dia suruh aku mienabu lu pion. Aku mienjian, no. Si guli ne mienjian. Kaya gadadri go tong song do du di neibang go tong song ya di mi yi lo dong ho ta ra no. Neibang go blu tong song ya yok de le su da go goren le dwi khan sa bu hao. Kaya gadadri akku bjo ni da go se gu le ne se nyen ji ya me, dui ji ya me, mien ji ya me. Po yin bjo da go na ane na thong bhi ro se ga di khan na ye ta ba wa go se nyen ji ya me. Bjo da go na thong yin ne se nyen lo ya se se ga lo mien ne. Ho la. A yu ye jang go bjo yu mien ji ya me. จอยจะเอาไปอย่างจอยที่พูดเสียท่าเราเมียนจี้ยังนะยี่บ้านเนี่ยเอาท่าเลยส่วนเลยเมียนจี้ยังนะมีสอบไปหาทุกที่ก็ท่าพี่เอ็ดลูรีขนาดเยอะแล้วยูเบขนาดสาวยี่เป่งอ่ะเอ็ดลูรีเป่งพอพี่เลยเนาะเอ็ดลูมีอยู่ยี่บ้านเลยเอาท่าเลยอย่างมันก็มีอะไรบูเด็ดที่ขนาดเยอะจังแต่แค่ไหนก็ด้วยมาบาลีสิ่งเลยเอริมาเสียบีรับพี่เลยเนาะอันนั้นบูรอุดระบูรอยังก็น่าเบลดาวดีเนาะเฮริยาดาปะพัดดาวักดาปีเฮกดาสัน ได้ยากาจ้าอันตรายบุรอเลยอูเนี่ยพี่นี่เลยเด็กที่ขนาดเอ็มมาบาลีเนี่ยพี่เนาะอูเรเนี่ยพี่นี่เลยเด็กแต่การมาเราจริงๆแม่มาโมโมสัตว์ว่ามีโอชาทาราโกเทดาร์เรสัยเองสิเนาะเลเมียนี่พี่เราเส้นตัวสัยนี้ที่ยากตัวเนาะเฮ้ยล่ะเอริสัยเนี่ยเด็กเสด็จอูเดินโซดาเนี่ยเสด็จโดนเราต้องบีโรไปเทมาคุยนี่ได้สิ มือเด็กของกูเขาพิเศษไปแล้วยี่กงสูบไปแล้วตัวจริงเนี่ยมาคุยชาท่าทะลุไปแล้วสาเรก็แล้วตัวนี้ปงพอเลยคุณจะมีอะไรวันนัดเอาเงี้ยเนี่ยกูอยากวางไปสิกูอายุพิวไปแล้วอันนี้อูรีที่เรามาสี่นี่เดี๋ยวสุดาวมีนจี้ยังเนาะสี่กูเนี่ยมีนจี้ยังสี่ปลุกพี่ลาตาเลยสุดาวเลยที่ท้ายเนี่ยมีนจี้ยังชาวจ้าดูได้ไม่มาท้าวีดาวสีได้เลยแล้วชาวจ้าดีมาอันนี้อูยี่วสวยสันไลน์มาสุดลุ่ยเนี่ยต้องเดินเนี่ยดาวเราดาวสีได้เลย มีอุดมีเดียสุดลุ่ยเนี่ยเนี่ยเส้นเส้นดาวเราสีได้เลยเอาละอันนี้อูดีนสุดาอี้อันนี้อูดีนเนี่ยเด็กเสด็จอุมาจีสุบีรสาวเอ๋เนาะ
အဘိုးကိုထောင်းတက်ပြီးတော့ကန့်လန့်ပြတ်သွားပြီးတော့မှအောက်ဆင်းပြီးတော့စအိုးမှာဆုံးသွားတာဟုတ်လားအဲ့ဒီဥတွေနဲ့ဒီခန္ဓာဟာပြည့်နေတယ်တဲ့အန္တပူရောဥတ္တရပူရောတဲ့ဥတ္တရပူရောဆိုတာအစာသစ်တွေနဲ့ပြည့်နေတယ်ကိုစားတောက်ထားတဲ့တရွေတွေနဲ့ရောထွေးပြီးတော့နောက်ခွေးအံဘတ်တွေလိုအယောင်မျိုးစုံနဲ့ဟုတ်လားအဲ့ဒါလေးဟာဘယ်မှာရှိနေလဲဒီဝမ်းပိုက်ထဲမှာရှိနေတယ်ဒီဥထဲမှာရှိနေတယ်စိတ်ကူးကြည့်ရမယ်နော်ဘဝဆိုတာဒါပဲခန္ဓာဆိုတာဒါပဲဆိုတော့မြင်အောင်ကြည့်ရမယ်။ပဇံရှိရှိမရှိရှိပညာတက်တက်မတက်တက်ရုပ်လှလှမလှလှယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ဒါတွေပဲလေတကယ်ကသူတော်ကောင်းတရားသိတယ်ဆိုတာဒီခန္ဓာကြီးရဲ့အကြောင်းကိုသိတာကိုပြောတာနော်။ခန္ဓာရဲ့ဒီလိုမတင့်တယ်တော့မတန့်ရှင်းတော့မစင်ကြဲတော့အရာတွေရဲ့အစုအဝေးများတာဖြစ်တယ်လို့သိတာလည်းပဲသူတော်ကောင်းတရားကိုတစိတ်တည်းတည်းသိတယ်လို့နားလည်ရမယ်။မြတ်စွာဘုရားကဘယ်လောက်ထိတောင်ပြောထားတာတော့နိဗ္ဗာန်ချမ်းသာကိုသုံးဆောင်ရသည်မြည်ဤလို့တောင်ပြောထားတာနော်။ဘာဖြစ်လို့တော့ဒီအမှန်တရားကိုဦးဇင်းတို့ဆင်ញင်လို့သိတယ်ဆိုလို့ရှိရင်စိတ်ထဲမှာရာဂဒေါသမောဟဆိုတဲ့စိတ်ကိုပူလောင်အောင်ရှုပ်မြိုက်တဲ့ကိလေသာတရားစိတ်ကိုရှင်းရအောင်နှိမ့်စေတဲ့ကိလေသာတရားတွေအဲ့ဒီချိန်မှာဖြစ်လို့မရအောင်။ဒါကြောင့်စိတ်ကမြင့်မြတ်တဲ့သဘောရှိတယ်ငြိမ်းအေးတဲ့သဘောရှိတယ်ချမ်းသာတဲ့သဘောရှိတယ်။ဟုတ်လား။ဒါကြောင့်ကိုယ်ခန္ဓာရဲ့နော်အမှန်တဘာဝကိုမြင်ကြည့်ရမယ်။အဲ့ဒါဆိုလို့ရှိရင်လောဘဒေါသမောဟကိုနှဲပါစေနိုင်တယ်။နောက်ဆုံးကုန်ခန်းရာတွေကိုရှေ့ရှုနေစေတယ်။အလွန်မြင့်မြတ်တဲ့အလုပ်လို့နားလည်ရမယ်ဟုတ်လားဒါကြောင့်ဒီခန္ဓာအိမ်မှာဘာတွေရှိတော့တတိယဂါထာနဲ့ပြောနေတယ်နော်အန္တပူရောဥရိနဲ့ပြည်နေတယ်ဥတ္တရပူရောအစာသစ်နဲ့ပြည်နေတယ်ဟုတ်လားအန္တပူရောဥတ္တရပူရောယကနပေလတဝတ္တိနောယကနပေလတအသေးဆိုင်နဲ့ပူရောပြည်နေတယ်အသေးကြီးဘုရင်တို့ဝမ်းပိုက်ပိုင်းမှာအသေးကြီးရှိတယ်နော်အစာကြီးစနစ်အတွက်ဓာမျိုးစုံကိုထုတ်ပေးနေတဲ့ကိရိယာကြီးကုဋ္ဌာတနော်အဲ့ဒီအသေးကြီးငါးပိုက်ထဲမှာရှိနေတယ်ဆိုတာကိုမြင်တဲ့ရမယ်။အသေးဆိုတာဘလို့အယောင်ရှိသလဲဘလို့ပုံသဏ္ဍာန်ရှိသလဲ၊ तू ကဘယ်နားမှာရှိတာလဲ၊ तू ဘေးမှာဘယ်ဟာရှိလဲ၊ तू အောက်မှာဘာရှိလဲ၊ तू ထဲမှာဘာရှိလဲသိရမယ်။ဒါအရင်လေ့လာဖို့တော့လိုမယ်ပေါ့နော်။ယကနာပေလတအသေးဆံဖြင့်ပူရောပြည့်ဤတယ်။ဝိတ္တိနောတဲ့ကျင်ငယ်ဖြင့်လည်းပူရောပြည့်ဤတယ်။စီအိမ်ထဲမှာတော့ကြောက်ကနှလုံးကနေပြီးတော့တစစ်စစ်တစက်စက်စစ်ချလိုက်လို့နော်ကြာလာတဲ့စီးတွေကိုစုပြီးတော့စီရင်ထဲမှာစီးတွေရဲ့အစုအဝေးမရှိဘူးလားရှိတယ်အဲ့ဒါကိုပြောတာနော်အန္တပုရောဥတ္တရပုရောယကနပေလတဝိတ္တိနောဟရိယတပပ္ဖတတဟရိယတနှလုံးသားဖြင့်ပုရောပြည့်ပပ္ဖတတအဆုတ်ဖြင့်ပုရောပြည့်ဤတယ်အဲဒါကရင်ကောင်းပိုင်းထဲမှာရှိရင်ကောင်းပိုင်းကဦးဇင်းတို့နံယိုးကြီးနဲ့ကာကွယ်ထားဒီကုဋ္ဌတာနှစ်ခုကဒီကရိယာနှစ်ခုကဒီခန္ဓာကိုယ်ကြီးရှင်သန်ရေးတွေအလုံးမအရေးကြီးလို့သူ့ကိုလုံလုံချုံချုံလုံးကြုံကြီးကောင်းကောင်းနဲ့ထားတာနံယိုးကြီးနဲ့ကာထားတာနော်နှွားကိုခြံခတ်ထားတယ်လို့ဒီပစ္စည်းနှစ်ခုကိုမလုပ်ထားတော့နံယိုးကြီးနဲ့ကာကွယ်ထားတာဟုတ်လားနှလုံးဆိုတာဘာလို့တုံးအဆုတ်ဆိုတာဘာလို့တုံးသိရမယ်ဟရိယတပပ္ဖတတဟရိယဆိုတာနှလုံးသားဒီခန္ဓာကိုယ်ကြီးတစ်ခုလုံးကိုသွေးတွေရောက်အောင်အဲ့ဒီနှလုံးကနေပြီးညှစ်ထုတ်လိုက်လို့ဒီကိုယ်လုံးကိုသွေးတွေရောက်သွားတာသွေးရပါလို့ရောက်ရတာတုံးဆိုတော့ခန္ဓာကိုယ်အစိအပိုင်းအသီးသီးမှာနော်ရှင်သန်ဖို့အတွက်လိုအပ်တဲ့အောက်ဆီဂျင်ဓာတ်နဲ့အာဟာရဓာတ်ကိုရအောင်လို့အဲ့ဒီသွေးကအောက်ဆီဂျင်နဲ့အာဟာရဓာတ်ကိုတည်သွားတာသွေးထဲမှာအောက်ဆီဂျင်ဓာတ်အာဟာရဓာတ်တွေပါတယ်အဲ့ဒီသွေးကိုခန္ဓာကိုယ်အနှံ့ပြားကိုရအောင်ဘယ်သူကပို့တာတုံးနှလုံးကပို့တာဟုတ်လားအဲ့ဒါဦးဇင်းတို့မွေးဖွားလာပြီဆိုတဲ့အစားပေါ်ဒီအချင်းအထိမနာရသေးဘူးသူနားပြီဆိုရင်လည်းတေးပြီလို့ပြောတာပဲလေဆရာဝန်နဲ့ငကြလေးထောက်နှလုံးမခုံတော့သွားပြီဟာအနာမရှိအာမရှိတလက်ဆက်ဦးဇင်းတို့အိတ်နေတဲ့အချိန်မှာတော့မှသူဟာတဒုံဒုံတတိုင်းတိုင်းနဲ့အထက်ထဲမှာအလုတ်လုံနေရတယ်။သူအလုတ်လုံနေလို့ဦးဇင်းတို့ရှင်းသန်းနေတာပေါ့နော်။ဒါကိုမြင်အောင်ကြည့်ရမယ်ဟုတ်လား။အဆုတ်ဆိုတာဘာတော့အဆုတ်ဆိုတာကြတော့နော်သွေးထဲမှာအောက်ဆီဂျင်ဓာတ်တွေပြည့်ဝသွားအောင်လေရှူလိုက်တယ်။ဟုတ်လား။အဲ့ဒီသွေးအသစ်ကိုနှလုံးကနေပြီးတော့ဒီကိုယ်လုံးကိုပြန့်အောင်ဖြန့်လိုက်တယ်။အဲ့လိုအပ်တာတွေကိုယူပြီးတော့ခန္ဓာကိုယ်အစိပ်ပိုင်းတိတိကလိုအပ်တာတွေကိုယူပြီးတော့မလိုအပ်တာတွေကိုသွေးထဲကိုပြန်ထည့်ပေးလိုက်တယ်ဆိုရပါစို့အဲ့ဒီမလိုအပ်တဲ့ဓာတ်တွေကိုကာဗွန်ဒိုင်အောက်ဆိုက်ဓာတ်လို့ခေါ်တယ်ဟုတ်လားအဲ့ဒါကိုအဆုတ်ကဘာလို့ပြန်ဘာပြန်လို့လဲတော့ထွက်လေအနေနဲ့ပြန်ထွက်ပေးလိုက်တယ်သူလိုချင်တဲ့အောက်ဆီဂျင်ဓာတ်ကိုဝင်လေအနေနဲ့ယူလိုက်တယ်သူမလိုချင်တဲ့ဒီကိုယ်လုံးမှာမလိုအပ်တဲ့အစိပ်အတော့ဓာတ်တွေကိုထွက်လေအနေနဲ့ထုတ်ပလိုက်တယ်ဒီအဆုတ်ရဲ့လုပ်ငန်းကဘလောက်အရေးကြီးတယ်လဲစဉ်းစားဝင်လေထွက်လေလုပ်နေတာဟုတ်လားနှလုံးကတကိုယ်လုံးကိုသွေးတွေရအောင်ပို့နေတာဒါကြောင့်နှလုံးနဲ့အဆုတ်သည်လူခန္ဓာကိုယ်ကြီးရှင်သန်ရေးအတွက်တလက်ဆက်အနာမရှိအလုတ်လုံနေရတဲ့အရာနှစ်ခုပေါ့နော်သူတို့ရက်သွားပြီဆိုတာနဲ့ဘာဖြစ်မှာတော့တေမာနော်ဟုတ်ရလား
အဲ့ဒါတရားတော်ဥနည်းရဲ့ခန္ဓာအင်းထဲမှာရှိတဲ့အရာတွေကိုမြတ်စွာဘုရားထင်ရှားတာတွေကိုအရင်ပြောနေတယ်။အန္တပုရောဥဖြင့်ပြည့်ဥဒရပုရောအစာသစ်ဖြင့်ပြည့်ယကနပေလတအသေးဆိုင်ဖြင့်ပုရောပြည့်ဝကတစီးဖြင့်ပုရောပြည့်ဟရိယတနှလုံးသားဖြင့်ပုရောပြည့်ပပတတအဆုတ်ဖြင့်ပုရောပြည့်ဟုတ်လား။အန္တပုရောဥဒရပုရောယကနပေလတဝိတ္တိနောဟရိယတပပတတဝကတပိယကတသဝကဆိုတာအညို့နှစ်ခုကြောက်ကပ်ကိုပြောတာ။ခန္ဓာကိုယ်ရဲ့အစိတ်အတောက်အတက်တွေကိုသူအများကြီးစစ်ထုတ်ပေးတာ။ဒါကြောင့်ကြောက်ကပ်မကောင်းဘူးဆိုလို့ရှိရင်ခန္ဓာကိုယ်တွေဖော်ရောင်းလာတာတွေရှိတယ်။နောက်ကြောက်ကပ်ကနှလုံးရှိတယ်၊တစ်လုံးမကောင်းရင်တစ်လုံးနဲ့အသက်ရှင်လို့ရတယ်၊ပေးတယ်လို့ကြားဥပါတယ်ဟုတ်လား။အဲ့ဒီကြောက်ကပ်လေးရှိတယ်။ပြီးတော့ဗါတယ်တော့ပပ္ပတ္တဆိုတာအဖြင်းတရေရွက်လို့ခေါ်တယ်၊ဘေလို့လည်းခေါ်တယ်။အစာရင်ရဲ့ထိတ်နာလေးမှာရှိတယ်။အဖျားတွေဘာတွေအာကြီးပြီဆိုရင်အဲ့ဒီဘေကလုံးသွားတာ၊ရောင်သွားတာ၊ကြီးသွားတာလည်းရှိတယ်ဟုတ်လား။အဲ့တော့မိမိခန္ဓာသူတစ်ပါးခန္ဓာဘယ်ခန္ဓာမျိုးမဆိုဒီခန္ဓာကိုယ်ကြီးရှင်သန်ရေးအတွက်ဘက်ပေါင်းစုံကနေပြီးတော့အလုတ်လုတ်ပေးနေကြတဲ့အထက်ထဲမှာကုဋ္ဌာတမျိုးစုံရှိဘူးလားရှိတယ်အဲ့ဒါတွေကိုမြင်ရမယ်အဲ့ဒါတွေကိုသိရမယ်ကြည့်ရမယ်ကျွတော်ကလူတစ်ယောက်ကိုမြင်လိုက်တယ်ဆိုရင်အပေါ်ယံဖိလိန်ပြင်ဆင်ထားတာလောက်ပဲမြင်တယ်အိုလားလှလားဆိုတာလောက်ပဲသိတယ်အထက်ထဲမှာဘာတွေရှိတယ်ဆိုတာကိုတွေးကိုမတွေးဘူးဟုတ်လားအဲ့ဒါကိုတွေးမိတာနဲ့မတွေးမိတာနဲ့စိတ်အခြေအနေချင်းတူမလားမတွေးမိလို့ရှိရင်တော့ပုဂ္ဂိုလ်တ attva ဆိုတဲ့အမြင်နဲ့သွားမယ်လှတယ်မလှဘူးဆိုတဲ့အမြင်နဲ့သွားမယ်အဲ့ဒါဆိုရင်တော့ချစ်တယ်ကြိုက်တယ်သို့မဟုတ်မုန်းတယ်နှစ်သက်ခြင်းမနှစ်သက်ခြင်းနဲ့ပဲစိတ်ကအဆုံးသတ်မယ်ပူလောင်ခြင်းနဲ့ပဲသွားမှာပေါ့နော်ကုဋ္ဌာတကိုမြင်တယ်ဆိုလို့ရှိရင်နှစ်သက်ခြင်းမနှစ်သက်ခြင်းဆိုတာမလာဘူးအလွန်ကောင်းတယ်နော်ဒါကြောင့်နိဗ္ဗာန်ချမ်းသာကိုသုံးဆောင်ရသည်မြည်ဤလို့တော့မြတ်စွာဘုရားဟောထားတာဟုတ်လားအဲ့ဒါဦးဇင်းတို့ဆက်ပြီးတော့သွားမယ်နော်သင်္ကတိကာယခေလတသေရတသမေရတသလောဟိတတလတိကာယပိဋတသဝတာယသလေးခုမြောက်ကထားလေဒါကဦးဇင်းတို့အဘောဓာတ်လွန်ခဲ့တဲ့အကြီးကုဋ္ဌာတတွေကိုဆက်ပြီးတော့ပြောတာစောစောကပထဝီဓာတ်လွန်ခဲ့တဲ့အဖက်ကုဋ္ဌာတတွေကိုမြတ်စွာဘုရားပြောတာဟုတ်လားသင်္ကတိကာယဆိုတာနှစ်အစုပူရောပြည့်နေတယ်တဲ့ခန္ဓာကိုယ်မှာနှစ်တည်းရှိတယ်ခေလတတတွေးဖြင့်ပူရောပြည့်နေတယ်တဲ့တတွေးတွေရောမရှိဘူးလားရှိတယ်သင်္ကတိကာယခေလတတေဓတ္တသမေဓတ္တသနော်ချွေးတွေနဲ့ပြည့်နေတဲ့အစီကင်းနဲ့ပြည့်နေတယ်လောဟိတတ္တလတိကာယနော်သွေးနဲ့ပြည့်နေတဲ့အစီဘုတ်ဖြင့်ပြည့်နေတယ်သွေးနဲ့ပြည့်နေတယ်ဆိုတော့မြင်အောင်ကြည့်ကြည့်သမ်းပါတကူလုံးမှာသွေးတွေဟာလဲပတ်နေတယ်ဘယ်တော့မှရက်မနေဘူးသွေးတွေဟာအမြဲတမ်းစီးဆင်းနေတယ်သွားနေတယ်နှလုံးကညှစ်ထုတ်လိုက်တဲ့တကူလုံးပြန်သွားတယ်ပြီးတော့အဆုတ်သီးပြန်ရောက်သွားတယ်အဆုတ်ကနေပြီးတော့နှလုံးသည်ပြန်ရောက်တဲ့နှလုံးကညှစ်ထုတ်လိုက်တဲ့တကူလုံးရောက်သွားတယ်။သွေးလွကြောသွေးပြန်ကြောဆိုပြီးတော့နော်ရှုပ်ရှုပ်ထွေးထွေးရေပိုက်ပုံများဆိုတာနော်သွေးကြောတွေအဲခန္ဓာကိုယ်မှာရှိတဲ့အကြောတွေကိုတဲ့တကယ်လို့များဆက်ထားမယ်ဆိုလို့ရှိရင်မိုင်မောင်း6000လောက်တောင်ရှိတယ်နော်ကဘာဟိုတောင်ပတ်လို့ရတယ်လူတစ်ယောက်ရဲ့သွေးကြောတွေဟုတ်လားသွေးတွေသွားနေရနော်လက်ကလေးကိုများတည်တည်ချာချာကြည့်မယ်ဆိုရင်သွေးကြောမြင်တာလေးတွေအကုန်လုံးထိပ်ဖျားလေးရှိအဲ့သွေးတွေရောက်နေအဲ့ဒီသွေးတွေရောက်လို့ဒါလေးကမပုတ်တာပေါ့နော်အဲ့ဒီတွေကအောက်ဆီဂျင်ဓာတ်နဲ့အာဟာရဓာတ်ကိုသူကယူနေတာပေါ့ဟုတ်လားအဲ့တော့ဒီရုပ်ခန္ဓာကြီးရဲ့အလုံးလုံးနေပုံကိုဦးဇင်းတို့သိရတာမြင်ရတာနားလည်ရတာဟာနောက်သူတော်ကောင်းတရားကိုသိဖို့စ조사ခြင်းတစိတ်တရေတလို့မဆိုနိုင်ဘူးလားဆိုနိုင်တယ်ဒါကြောင့်သင်္ကတိကာယခေလတတေရတ္တသမေရတ္တသလောဟိတတလတိကာယပိဋတတသဝတာယသသီးချီနဲ့လည်းပြည့်နေတယ်တဲ့စီချီနဲ့လည်းပဲပြည့်နေတယ်အသေးအောင်နာမှာသီးချီလေးရှိတယ်လေသီးချီကဦးဇင်းတို့အိမ်နဲ့ဖွဲ့ထားတဲ့သီးချီဗရသီးချီဆိုတာရှိတယ်သွေးတွေထဲမှာပြန့်နှံ့နေတဲ့အပရသီးချီဆိုတာလည်းရှိတယ်သီးချီပြည့်ရင်ဘာဖြစ်တယ်လို့ကြားဖို့တော့ယူတယ်လို့ကြားဦးတယ်နော်ဟုတ်လားခန္ဓာကိုယ်ရှင်သန်ရေးအတွက်ဓာတ်မျိုးစုံကလည်းလိုအပ်တာဆိုတော့လုံနေကြတာထုတ်လုံနေကြတာပေါ့ဟုတ်လားအဲ့ဒါလိုမြတ်စွာဘုရားအမိရှိပြီးတော့အထတနဝဟိတောတိဟိအတုစီတဝတိတဗ္ဗရာအခိမအခိကုဒါကောကန္နမကန္နကုဒါကောတဲ့ဒီလိုမတန်ရှင်းသောမစင်ကြယ်သောအရာတို့ဖြင့်စုဝေးတည်ဆောက်ထားတဲ့ဒီခန္ဓာအင်းကြီးကဘာတွေထွက်လာသလဲဆိုတာကိုဆက်ပြီးတော့ပြောတာအထတနဝဟိတောတိဟိနော်ဒီခန္ဓာကိုယ်ကြီးကနေပြီးတော့တဲ့အလွန်ထင်ရှားတဲ့အပေါက်ကြီးကိုးပေါက်ရှိတယ်ပေါ့နော်အဲ့ဒီအပေါင်းကြီးကိုးပေါက်ကနေနဝဟိတောတိဟိအပေါင်းကြီးကိုးပေါက်ကနေပေါ့အတုစီတဝတိတပ်ပရာမတန်ရှင်းသောမစင်ကြယ်သောအရာတွေကိုအခြေနိုင်လိုလိုထွက်ကြနေတယ်တဲ့နော်အပေါ်မှာရှန်တက်တာရှိတယ်အောက်ကိုယိုကြတာရှိတယ်ဥက္ကရန္တံပက္ကရန္တံလို့ဟောတဲ့ဒေသနာတွေလည်းရှိတယ်ရှန်ကြယိုကြနော်နှစ်မျိုးသောထွက်ခြင်းဖြင့်ထွက်ကြတာပေါ့နော်အဲ့ဒါကိုမြတ်စွာဘုရားကအထတနဝဟိတောတိဟိအတုစီတဝတိတပ်ပရာ
အခိမအခိကိုဒါကကန္နမကန္နကိုဒါခေါ်တယ်ဥပမာအမျက်လုံးနှစ်ဖက်ကနေပြီးတော့မျက်ဝတ်မျက်ခြေအညစ်အကြေးဟာထွက်တယ်။နားနှစ်ဖက်ကနေပြီးတော့နားဝတ်နားခြေအညစ်အကြေးဟာနှစ်ဖာနားခြေအညစ်အကြေးဟာထွက်ကြလာတယ်တဲ့။ဟုတ်လားကန္နကိုကြီးကတန့်ရှင်းတာတော့စင်ကြယ်တာအနံ့ကောင်းတာထွက်လာတာဘာမှမရှိဘူးနော်။ပဇံရှိရှိမရှိရှိပညာတတ်တတ်မတတ်တတ်ဘာမှသူကကွဲပြားခြားနားမှုမရှိဘူးဒီတိုင်းပဲအကုန်လုံးကဒီတိုင်းပဲ။ဒါကိုအရှင်တို့မြင်ရင်မြင်တဲ့လောက်စိတ်ဟာဖြူစင်ပဲတန့်ရှင်းပဲမြင့်မြတ်ပဲအေးချမ်းပဲချမ်းသာနိဗ္ဗာန်ချမ်းသာကိုသုံးဆောင်ရသည့်မြည်ဤဆိုတဲ့ဒေသနာကိုမမေ့နဲ့နော်ဟုတ်လားအဲ့တော့ဆက်ပြီးတော့မြတ်စွာဘုရားပါပြောတော့နော်သင်္ကနိကာယနာတတော်မုခေနဝမတိကရာပိဋ္တံသေမင်္ဆဝမတိကာယမသေရဇန္တိကဒီပါဒီခါထာလေးဟာတံဝေကရစရာတောင်းကောင်းသင်္ကနိကာယနာတတော်မုခေနဝမတိကရာနှစ်တွေကတဲ့နှာခေါင်းကထွက်တာရှိတယ်လို့တခါတည်းကမှဗဇက်ကနေလဲထွက်လာတာရှိသေးတယ်။ဟောလူတွေကယွန်းနေယွန်းနေပြောတယ်အဲ့ဒီယွန်းနေဆိုတာကြီးရပဲကိုယ့်ဗဇက်ထဲဟာထွက်လာ။ဟုတ်တယ်မဟုတ်လား။နော်သင်္ကနိကာယနာတတော်မုခေနဝမတိကတာတခါတည်းကမှဗဇက်ကနေပြီးတော့ပြုတ်အန်ထွက်လာတယ်။ပိဋ္တံသေမင်္ဆဝမတိတဲ့တခါတလေဟောဒီဗဇက်ကနေပြီးတော့နော်တလိတ်တို့တီးကြီးတို့ဆိုတာတွေတောင်ထွက်လာတယ်ဟုတ်တယ်။ကျမရေးမကောင်းတဲ့အခါမှာခရမကောင်းမှုတချို့ခါးခါးတွေထွက်လာတာရှိတယ်အဲ့ဒါသီးကြက်တွေထွက်လာတယ်ဟုတ်လားပိဋ္တံသေမင်္ဆာတလိတ်နဲ့ရောပြီးတော့ထွက်လာတော့နော်ပိဋ္တံသေမင်္ဆာဝမတိငါဆိုတဲ့အမြင်ကိုပြအောင်ကြည့်နော်ပုဂ္ဂိုလ်တ attva ဆိုတဲ့အမြင်ကိုပြအောင်ကြည့်ဟုတ်လားမတင့်တယ်တော့မတန်ရှင်းတော့အနတ်မကောင်းတော့နော်ယွန်ရှာဆက်စုပ်ပွဲအစုအဝေးကြီးမျှပဲဆိုတာကိုမြင်အောင်ကြည့်နော်အသက်ပုဂ္ဂိုလ်တ attva ဘာမှမပါတဲ့တသက်မတန်ရှင်းသောအရာတို့ရဲ့အစုအဝေးဖြစ်တယ်ဆိုတော့မြင်အောင်ကြည့်ရမယ်။အဲ့ဒါကိုမြင်မြင်နိုင်တော့ကိုယ်စိတ်ဟာမြင့်မြတ်မှုရှိမယ်ငြိမ်းအေးမှုရှိမယ်ချမ်းသာမှုရှိမယ်။ဟုတ်လား။အဲ့ဒါမြတ်စွာဘုရားမြင့်မြင်အောင်ရှုတော်မျိုးစုံကနေပြောတာ။သင်္ကနိကာယနာတတော်မုခေနဝမတိကရာပိဋ္တံသင်္မင်္ဆဝမတိကာယမသေရဇန္လိကာတကူလုံးကနေပြီးတော့တဲ့ချွေးတို့စားတတ်တို့အေးလွှာဆိုတာတွေအမြဲတမ်းထွက်နေတယ်တဲ့။ချွေးရလည်းထွက်နေတာပေါ့နော်။ကျွေးနဲ့ရောပြီးတော့စားတတ်တွေလည်းပါတယ်တခါတလေဦးဇင်းတို့အဝတ်ညုံညုံမဲမဲတွေဝင်ပိုးတောင်တည်တာတွေရဲ့ဖွေးလို့စားတတ်ကလေးတွေဦးဇင်းတို့သင်္ကန်းတွေမှာဆိုခဏခဏတွေ့ရတယ်ဟုတ်လားအကြီးလွှားတဲ့ဒီအပေါ်ရန်အကြီးပြားလေးကအမြဲတမ်းပြောင်းနေမျက်စိနဲ့မမြင်ရတော့နုံညံ့တဲ့အမှုန်မွှားလေးတွေအနေနဲ့အမြဲတမ်းထွက်နေတယ်ဟုတ်လားမြတ်စွာဘုရားဟောခဲ့ပြီးသားနော်ခုခေတ်စေပညာရှင်တွေတော့အကုန်လုံးအများကြီးပြောနိုင်တာပေါ့ဟုတ်လားဒါမြတ်စွာဘုရားရဲ့ခန္ဓာကိုယ်ကဘာတွေထွက်လာတယ်ဆိုတာကိုပြောပြတဲ့ဇာတ်ပေါ့နော်အဲ့လိုပြောပြီးတော့မြတ်စွာဘုရားဗာဆက်မရှိတော့အထတ္တသုတိတံတိတံမတ္တလုံကတပုရိတံသုဘတော်ဏမညတိပါလဝိဇာယပုရခတော်တဲ့ဒါနဲ့ဝေဖန်ပြတော့အထတ္တသုတိတံတိတံမတ္တလုံကတပုရိတံခေါင်းကိုအရင်ဝင်ဝေဖန်ပြတယ်ဦးဇင်းတို့ဒကာဓမ္မတို့တွေဟာဒီခန္ဓာကိုယ်မှာဘာကိုအထွတ်မြတ်ထားလဲဆိုရင်ဒီခေါင်းကိုအထွတ်မြတ်ထားတယ်နော်မျက်နှာလေးခေါင်းလေးကိုအထွတ်မြတ်ထားတယ်တယောက်ကကိုယ့်ရဲ့ခေါင်းကိုခြေထောက်နဲ့လာတို့မယ်ထိမယ်ဆိုရင်ဘယ်လိုနေမလဲကျန်တဲ့အစီအပိုင်းကိုတို့လာထိတာတဲ့ခေါင်းမြန်လာထိမယ်ရှင်တော့တရားဆွေးရင်ဆွေးမယ်ဒါမှမဟုတ်ထတ်သက်ခြင်းတတ်မယ်ပေါ့နော်ခေါင်းကိုအထိတော်မခံနိုင်ဘူးနော်အဲ့ဒီခေါင်းကိုမြတ်စွာဘုရားဝေဖန်ပြတာအထတ္တသုတိတံတေတံအပေါက်တွေအခေါင်းတွေနဲ့တိဆောက်ထားတဲ့ဒီခေါင်းတဲ့ခေါင်းကိုအခေါင်းအပေါက်တွေနဲ့တိဆောက်ထားတယ်လို့ပြောတာနော်လူရဲ့မျက်နှာမှာအပေါက်တွေကြီးပဲလေမျက်လုံးနှလုံးဆိုတာလည်းအပေါက်ကြီးကြီးနှစ်ခုနဲ့တတ်ထားတာပဲလေဟုတ်လားအရိုးပေါက်ကြီးနေရာမှာမျက်လုံးကြီးထည့်ထားတာဟုတ်လားအပေါ်ကမျက်ခုံလေးနဲ့လှုပ်ထားတော့ကြည်ကောင်းတယ်ကြည်မကောင်းမှုဖြစ်နေတယ်တကယ်တမ်းကမျက်လုံးကလုံးလုံးကြီးပဲဟုတ်လားမျက်လုံးကြီးရဲ့ကြည့်မယ်ဆိုရင်တော့လက်နဲ့တောင်ထိကျင်မှာမဟုတ်ဟုတ်လားနှာခေါင်းပေါက်ပါးစပ်ပေါက်နားနှစ်ပေါက်အပေါက်တွေပဲဟုတ်လားခေါင်းကိုအပေါက်တွေနဲ့ပုံဖော်တာတော့မြတ်စွာဘုရားအထက်သတုတိတံတေတံအဲ့ဒီအပေါက်တွေနဲ့ပြည်နေတဲ့ဒီခေါင်းထဲမှာဘာတွေရှိတုံးနဲ့မတ်တလုံကတ္တပုရိတံအုံနှောက်တွေနဲ့ပြည်နေတယ်တဲ့ကောင်းတယ်မှာအုံနှောက်တွေရှိတယ်ဆိုတာကိုတွေးမိရင်တော်တော်ကောင်းပါပဲ။တိတော့တိတာပဲမတိဘူးတော့မဟုတ်ဘူး။ဒါပတိအဲ့ဒီတိတဲ့အတိကတခါမှခေါင်းစိတ်ထဲမှာမရှိဘူး။ဟုတ်လား။ဆိုကြပါစို့ခေါင်းထဲမှာအုံနှောက်တွေရှိတယ်ဆိုတာနဲ့ပတ်သက်ပြီးတော့ဦးဇင်းပြောနေကြစကားလေးတခုပြောခြင်း။မပြောကောင်းမဆိုကောင်း။ကတ္တရာလမ်းပေါ်မှာလူတစ်ယောက်ရဲ့ခေါင်းကိုကားတက်ကြည့်လို့အုံနှောက်တွေကသွေးတွေနဲ့ရောပြီးတော့ကတ္တရာလမ်းပေါ်စီးကျသွားတယ်ဆိုရင်ဒကမကြီးတွေစိတ်သိကြည်ရဲမလား။အဘလို့တော့ကြောက်လို့ပေါ့။ဟုတ်လားအုံနှောက်တွေကိုကြောက်တာပေါ့နော်အုံနှောက်ကိုကြောက်တယ်ဆိုရင်တကယ်ကြောက်တာလားလို့ထပ်ပေါ်စစ်ကြည့်အုံနှောက်ကိုကြောက်ရုံမှန်ရင်ကိုကောင်းတဲ့ကအုံနှောက်ကိုဘယ်လိုသဘောထားရမလို့အဲကိုကောင်းတဲ့ကအုံနှောက်ကြတော့ရှီမန်းတောင်မသိဘူးဟုတ်လား
Adi lama orang nak gua caw desu yang kau ni ya orang nak gua le caw siapa kau ni? Kau ni ya orang nak gua macam caw busu yang lama orang nak gua caw siapa kamu? Saya belum beli sama gua le dua cia mana? Hola, kau ni mah baris siro. Orang nak dia ni pini dia, kau bawa dia ni pini dia di kau ni mah orang nak dia ni pini dia. Ode cila yang jodoh amnya nali dia jatuh. Amnya nali oleh baru. Cikau ni, cima kamu. Ludiya gua dika wibana. Adi amnya nali baju wibana. Adi amnya nali yang nak gua mah. Orang dia di sini dia sura. Dua gua mah dua mibu. Alupsen. Hula. Alu dua mibu lode. Alu mian mibu lode. Si gua boleh yang tini dari ji. Tini dari lau ni lu dah lu. Mian. Si gua mian orang gua jiti mili ni. Dah ulat di orang lu. Si gua alu lu kaya. Tapi bawa lau ujian bela. Abu yang sudah mereka cikau nanti makan musa dalam dengan sama ni ne. Nak terima mabari si dia sudah oleh menti tiji lai on tiji lai on lo tu kanak kanak dikhan lah. Hula. Ada tu yang di sini kalau tuh biar mereka sudah lipsi lama no. Ada dah nawahi tu deh. Ada si tu beri dah. Ada dah tu di dan tidak madalung kata puri dah. Tu badan dah menjadi bala wajahnya pura kedor. Adalumyo matan siendo, masienje do, yari asu wiji hube, awizaya pura kedo. Amma ganti amnya am, senda siendo mu nalung tu mu masih dia dua jam. Di amma dia go mati dia, awizah sura dia go punggu thare dua jam. Tuba dona menjadi balor, mai mere pukulia, cikau ne, tende re lo, tende jalan. Deka jangga tende re sura, penama ma masih bu. Dekaram lu ini ya siha, amma mati bu, wajahnya ni dia, mohonnya ni dia sudah di cekuk cijin apa sih, allah mati syarat. Aku dua jiro lebe, hau ni lah be. Bantuan sih itu, bantuan dia itu, ajarai jibe. Tian dia itu, bantuan sih itu, senjir itu, ajar. Nanti rezeki zamnya down, mabau. Enak itu, ujian udah dua ya. Long long memilih ni mana, cikau ni lu, cijin piao biro, cijin kanzan ni jadi mesiu lah, sih de. Ada apa lu? Mati mu sudah wajahnya punggul thalu de. Tak jauh, ini wajah sudah mati muka, ti muka sudah wajahnya cip cip dia mereka, no. Ada aku ujian tu, ya suapnya hoon ni dia di tengah. Ini wajahnya yang orang lu hoon ni, apa yang suapnya, hula. Ada datu tidak tidak madlungkan tak puri datu pada nama menjadi mana wajah ya pura kedo. Kau bang mian suapnya pi ni dia di ugon ni mah orang di sini. No dahu we ujian tu mati memiannya nama lejar dia bukuriha, tiada dia lupa, tiada dia ini, hula. Kata benda bauji tu apa lembut itu, seni dan ujian biar ni dah, hula. Eh, elu ni mesti apa dia tenaga beliau tu ada orang suruh. Di kana aku biasa lu ti sombi di cahme mampir bolam ni dah dia gua sabi lo biar lah. Ku biar dah dia, mak wenya ni ka adu balu kor. Adem wenya si jen tu mampir bol ni dia ni dah dia gua biar lah. Nanti dia mampir ni dia ni dah dia gua seni buat no. Di yau kana aku iya mian seni ni mah mahal no. Kan cakap dia kan sih kong tua dek cima ada wenyen kembiro, no? Cengli nalo down, macam lu nai ne, macam cakap nai ne, ni tadi jauh, jadi tua lima. Ah, macam lu ne, dongdong pelle, hula. Ini lu ni tahu jadi ne mienji, ramai suami abu lu hole solo. Serasa do mado tadi, udu mado wini lego, apa wido tu dana demi nabe kahon di nyade yole. Cakap dia hari kongdo karena kujia piabi dewi le soyo le jelasan do mato titi dire kamar le udu mado wini lekor le ni ada orang lain ni yo pupu yang lah lebi mudah thale dari aji lo bingdi pisi wadi pisi bebo gu web pisi apa pisi lah tu yang lah le pangkal ni yang gu yang lah le wini lekor le negu seni piajuan biro Menu le seni seni apa biasa itu aja, hula. Biro balik sebab macam tu, ada dia kau tarik tarik jeep jauh biro terus dia siri bau mewah jangan dia kono tu tua lah zaman mana. Oh now dia ada dia kelihatan dia uri agung jeep jauh biro. No lama gua berpintar le, macam macam ni lah orang nansore nani le, karena gua ya pintar gua tua lah jalan mewah, hula. Tahu macam apa biro, no? Jadi asal do mado tadi, odu mado wini lego. Tivi sura ne, jauh la me, jauh ni piala me, pok buah biru, ini cuma bapsi do. Abang wido tu dan nada me, nabe kahun di nyade jauh le. Kau lama cija kenyade, cika jah kenyade, mai suri mida zoom ni cija kenyade luri kongonga. Kau ye boma, ngai kau cingkian doan. Oh, dua apa yang mesin ni no bu, luri apa dua api. Oh, kau ye boma, ngai kau cing mesin do, dan yang cing apa doan ni, mana suruh dah. Hola, kau ye boma, ngai kau cing mesin do, bung ni dah ini miao. Nah, negara mana lumba hodoh usulnya, mimpi opsi dua lah. Hola,
ta yia pa ma tou mi ya de an ni pe ni de tha lu ma phit do de a ya yi phit de twe chang na ba lo lo tou tan ko po lai ja de de a di tou tan ma ba lo ni ya do le yang set de lo myat swa pya tou ne no tou lung pa le di dai me ni ya de po ဟုတ်လားယရာအစသောမတောတိတိဥဒုမာတော်ဝိနိလကောအပဝိတော်သုတ္တနာတမေအနဘေခာဟောတိညာတယောတေဝီဆိုတာနဲ့ရောင်းပြီးတော့အယောင်းလေးပြက်ပြီးတော့ဟုတ်လားဆွေမျိုးသားချင်းတွေကငက်ွက်ချင်းကင်းပြီးတော့သုတ္တန်လည်းပို့လိုက်ရောသုတ္တန်မှာဒီအတိုင်းပဲနေရတယ်တဲ့ဓာတိခန္ဓာရဲ့အမှန်တရားပဲနော်ဟုတ်လားအဲ့လိုမျိုးဆွာပြဆက်ဟောပြီးတော့ဗာပြောပြန်တော့ခါရန္တိနံသုဏဝါစသင်္ကာလာစဝကာကိမိကာကာကိစ္ဆာစခါရန္တိရေစင်ကြီးတန်တိပါဏိနောအဲ့ဒါကိုထားလိုက်ပြီးသုတ်တံကိုပြစ်လိုက်ပြီးဆိုတော့ခွေးတွေကလာစားကြတာရှိတယ်တဲ့အဲ့ဒါမြတ်စွာဘုရားလက်ထက်ကအိန္ဒိယမှာတော့မတားလောင်းကိုအဝတ်တွေပတ်ပြီးတော့ဒီတိုင်းပဲသွားပြီးတော့ပြစ်ထားကြတာတွေရှိတယ်ဟုတ်လားအဲ့တော့ခွေးတွေကစားတယ်တောခွေးတွေကစားတယ်တော့ဟိုကျက်တစ်တို့တစ်ကျုပ်တို့အဲ့လိုကောင်းတွေကလည်းစားတယ်ကြီးတွေလရတွေကလည်းနေလေနေခင်းမှာစားတယ်ရေစင်ကြီးတန်တိပါဏိနောတဲ့အသားစားတတ္တဝါတွေအများကြီးရှိတယ်အဲ့ဒီအများကြီးသောအသားစားတတ္တဝါတွေအကြောင်းအားလျော်စွာတွေ့ရပြီဆိုရင်ဒီအကောင်ကိုဘာလို့မတော့စားကြ၏တဲ့ကိုမတင်ကကိုကသူများကိုစားမယ်ကိုတီဗီဆိုတော့ကိုကိုသူများကစားမယ်ပေါ့ဒီအိဗယ်လေးကိုနားလည်ရမှာနော်ခါရန္တိနဲ့သူနာဝါစသင်္ကာလာစဝကာကိမိကာကာကိစ္ဆာစခါရန္တိရေစင်ကြီးတန်တိပန္နီတော့အမျိုးမျိုးသောတော်ဝါတွေရဲ့စားတော့ခြင်းကိုခံရတယ်ပေါ့ရုပ်ခန္ဓာရဲ့သဘာဝကိုပြောတာဟုတ်လားခါရန္တိနဲ့သူနာဝါစသင်္ကာလာစဝကာကိမိကာကာကိစ္ဆာစခါရန္တိရေစင်ကြီးတန်တိပန္နီတော့သုတ္တဝါနဘုဒ္ဓဝဆနံဘိက္ခုပညာနဝဣဒာသောခောနံပရိဇာနတိယထာဘူတင်ကြီးပတ္တတိတဲ့မြတ်စွာဘုရားဟောပြထားတဲ့ဒီခန္ဓာရဲ့အကြောင်းတွေကိုဟောထားတဲ့ဒေသနာမျိုးတွေကိုအများကြီးနာယူပြီးတော့လေ့လာပြီးတော့လိုက်စားပြီးတော့ခန္ဓာရဲ့အကြောင်းကိုသိအောင်လုပ်မယ်ဆိုရင်ဒီခန္ဓာရဲ့သဘာဝကိုပိုင်းခြားနားလည်ပြီးတော့သိတဲ့မြင်တဲ့ဉာဏ်ကိုရလိမ့်မယ်တဲ့ဒီခန္ဓာဟာကောင်းတဲ့သဘောမဟုတ်ဘူးဆိုတဲ့အမြင်မှန်ကိုရလိမ့်မယ်လို့ပြောတာခန္ဓာရဲ့သဘာဝကိုဘုရားဟောဒေသနာတွေကိုနာယူပြီးတော့လေ့လာလိုက်စားကြည့်ဆင်ញင်ကြည့်နှလုံးသွင်းကြည့်သိကြည့်နားလည်ကြည့်ဟုတ်လားဒါဆိုလို့ရှိရင်ခန္ဓာဟာဘယ်လိုသဘောရှိတယ်လဲဆိုတာကိုသိရလိမ့်မယ်မြင်ရလိမ့်မယ်လို့ပြောတာအဲ့ဒီကာထာလေးကဟုတ်လားသုတ္တဝါနဗုဒ္ဓဝဆနံဘိက္ခုပညာနဝဣဒာသောခောနပရိဇာနတိယထာဘူတင်ကြီးပတ္တိယထာဣဒံတထာဣဒံယထာဣဒံတထာဣဒံဣဇတင်စဘိဒါစကာယေသဏံဝိဒါစီဒီကာထာလေးကတော့အလွန်ကောင်းတယ်တည်ချာချာလေးနားထောင်ကြည့်ရယထာဣဒံတထာဣဒံယထာဣဒံတထာဣဒံအတိဗေကပြောတာတော့ယထာဣဒံတထာဣဒံနော်ဒီအခုတေသွားတဲ့ရုပ်အလောင်းဟာတစ်ချိန်လုံးကငါလိုပဲသွားသွားလာလာစားသားတောက်တောက်ပြောပြောဆိုဆိုရှင်တန်ခဲ့တဲ့အရာတစ်ခုပဲလို့နှိုင်းရှင်ပြီးတော့စဉ်းစားရမယ်ယထာဣဒံတထာဣဒံဟုတ်လားလူသေးကောင်းကြီးဟာတစ်ချိန်လုံးကငါလိုပဲရှင်တန်ခဲ့ဘူးတဲ့ဟုတ်လားယထာဣဒံတထာဣဒံယထာဣဒံတထာဣဒံအခုရှင်သန်နေတယ်ဆိုတဲ့ငါဆိုတဲ့အရာဟာလည်းပဲတစ်ချိန်မှအဲ့ဒီမလုမရှက်တေးနေတဲ့မသားလောင်းလို့တစ်ချိန်မှတေးဆုံးသွားလိမ့်မယ်အဲ့လိုဖြစ်သွားလိမ့်မယ်ရိုးရိုးပြောရရင်လေအဲ့ဒါကြီးကတစ်ချိန်လုံးကဓာကြီးလို့ဖြစ်ခဲ့တာဓာကြီးကတစ်ချိန်မှအဲ့ဒါကြီးလို့ဖြစ်သွားလိမ့်မယ်လို့စဉ်းစားတာနော်အတုပါရှုတွေပါတွေသွားကြည့်တဲ့နဲ့တည်တည်ချာချာကြည့်တဲ့နဲ့နော်မလုမရှက်ခေါင်းထဲမှာဒီတိုင်းရှိနေတဲ့ရှုပ်အလောင်းကိုတိတိချာချာစူးစိုက်ပြီးတော့ကြည့်တဲ့နဲ့စိတ်တွေဘလို့ဖြစ်လာမလဲဆိုတာကိုသတိထားရင်းနဲ့ကြည့်ကြည့်အဲ့လိုကြည့်တဲ့နေမှာမြတ်စွာဘုရားစဉ်းစားဆင်ခြင်ပုံကလေးကိုသင်ပေးတာအဲ့ဒီလူသေးကိုတွေ့တဲ့အခါမှာအဲ့ဒီလူသေးဟာတစ်ချိန်လုံးကငါလိုရှင်တန်ခဲ့တဲ့ပြောဆိုခဲ့တဲ့သွာလာလှုပ်ရှားခဲ့တဲ့လူဖြစ်ခဲ့တာပဲအဲ့လိုစဉ်းစားဆင်ခြင်တယ်လို့အခုရှင်တန်နေတဲ့သွာလာနေတဲ့လှုပ်ရှားနေတဲ့ငါဆိုတာလေတစ်ချိန်မှအဲ့ဒါအကြီးလို့မလှုပ်မရှက်ဖြစ်သွားလိမ့်မယ်အပြင်းအထန်လှန်စဉ်းစားရနော်အဲ့ဒီရုပ်လုံးဟာတစ်ချိန်လုံးကငါလိုပဲရှင်သန်ခဲ့ဘူးတဲ့ခုငါဆိုတဲ့ရှင်သန်နေတဲ့အရာလေတစ်ချိန်မှာအဲ့ဒီရုပ်လုံးလိုသိဆုံးသွားလိမ့်မယ်အပြင်းအထန်လှန်လှန်စဉ်းစားဆင်ခြင်တာကိုပြောတာနော်အဲ့ဒီလိုစဉ်းစားဆင်ခြင်မယ်ဆိုရင်ဣဇတ်တင်စဗေဒိသာစကာယေသဏ္ဏဝိရာစီနော်အပခန္ဓာအတွင်းခန္ဓာဗေဒိသာဆိုတာအပြင်းပေါ့နော်သူတစ်ပါးခန္ဓာဣဇတ်တဆိုတာအတွင်းခန္ဓာကိုယ်ခန္ဓာကိုပြောတာမိမိခန္ဓာသူတစ်ပါးခန္ဓာရဲ့ပုံမှာတွေ့တော့မေမောခြင်းဆိုတဲ့ဆန္ဒတာကကိုပယ်ခွာသွားနိုင်လိမ့်မယ်တဲ့အဲ့ဒါကြီးကတစ်ချိန်လုံးကဒါကြီးလို့ဖြစ်ခဲ့တာဒါကြီးကလည်းတစ်ချိန်မှာအဲ့ဒါကြီးလို့ဖြစ်လိမ့်ဦးမယ်လို့ဂျင်းဖန်များစွာစဉ်းစားဆင်ခြင်မယ်ဆိုရင်မိမိခန္ဓာသူတစ်ပါးခန္ဓာရဲ့ပုံမှာနော်တာယာမေမောတဲ့နှစ်သက်နေတဲ့တက်မဲ့နေတဲ့ဆန္ဒတာကဆိုတာပျောက်သွားလိမ့်မယ်လို့ပြောတာဆန္ဒတာကဝိရတ္တောသောဘိက္ခုပညာနဝဣဒာဣဇကအမတန်တန်တဲ့နိဗ္ဗာန်ံပရမစ္စုတံဟာ
ဒါကဥစဉ်တို့ဆက်ဆက်နှစ်ဂါထာမြောက်ဖြစ်သွားပြီနော်ဒီဥစ္စာကဘာပြောတော့ဆိုတော့အတိဘေကအဲ့လိုမျိုးဆန္ဒရာကတွတ်တာမမုန်းမှုဆိုတဲ့လောဘတက်ကင်းကွာသွားမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဒီဘဝတွင်ပဲငြင်းအေးမှုအစစ်ဖြစ်တဲ့တဏှာကင်းရာဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုရလိမ့်မယ်တဲ့ဒေချာနားထောင်တော့ကာယကတာတတိကိုဥစဉ်တို့ရှုမှတ်ဆင်ခြင်းပွားများခြင်းအဖြစ်ဒီအတုပဘာဝနာကိုပွားများခြင်းအဖြစ်နောက်ဆုံးတဏှာလောဘကင်းအောင်လုပ်နိုင်မယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာနိဗ္ဗာန်ချမ်းသာကိုတောင်းမျက်မှောက်ပြုရလိမ့်မယ်ရလိမ့်မယ်လို့ဟောတာအဲ့ဒီဂါထာလေးရဲ့အတိပ္ပေကိုဒါအနှစ်ချုပ်ဥစဉ်ရှင်းပြတယ်နော်ဆန္ဒရာကောဝိရတောတောဘိက္ခုပညာနဝအိဒါဣဇကအမတန်တန်တိနိဗ္ဗာန်ံပရမစ္ဆုတံတော့ငြိမ်းအေးမှုအရှိဖြစ်တဲ့မဲ့ညာဖုန်ညာဖြင့်ဆက်ရောက်နိုင်တဲ့နိဗ္ဗာန်ဆိုတဲ့တရားအထူးအမြတ်ကိုအဲ့ဒီပုဂ္ဂိုလ်ဟာမျက်မှောက်ပြုရလိမ့်မယ်လို့ပြောတယ်တော်ဦးဇင်းတို့နှစ်ဂါထာကြံသေးတယ်အဲ့ဒီနှစ်ဂါထာပထမဂါထာလေးကသူကပြောခဲ့ပြီးသားအရာတွေကိုပြန်ပြီးတော့ချုပ်လိုက်တဲ့သဘောနောက်ဆုံးဂါထာလေးကတော့သူကအဓိပ္ပာယ်လေးတစ်မျိုးနဲ့ပြောတယ်အဲ့ဒါလေးတွေမှတ်သားစေချင်တယ်73ဂါထာမြောက်ကဘာပြောထားတယ်ဆိုတော့ဒွိပါဒကောယံအတုစီဒုက္ခံတော့ပရိဟိရတိပရိဟာရတိနာနာကုဏပပရိပူတော့ဝိတ္တဝံတော့တတော်တတော်လေဒီဂါထာလေးရဲ့အဓိပ္ပာယ်ကိုအသေးချာရှင်းပြမယ်နော်ဒွိပါဒကောယံအတုစီဒီပါရကဆိုတာဒီခန္ဓာကိုယ်ဟာခြေထောက်နှစ်ချောင်းနဲ့အဓိကတိရောက်ထားတော့နော်ခြေထောက်နှစ်ချောင်းရှိတဲ့ခန္ဓာကိုယ်ဦးဇင်းတို့ဂွာလေးကိုထောက်ထားတယ်လို့မျိုးပေါ့ဟုတ်လားခြေထောက်နှစ်ချောင်းနဲ့ခန္ဓာကိုနော်အဲ့ဒီခန္ဓာဟာဒီပါရကောယံခြေထောက်နှစ်ချောင်းရှိတဲ့ဒီကိုယ်ကာယဟာတဲ့အတုစီမတန်ရှင်းတာမစင်ကြယ်တာတွေကြီးပဲတဲ့ဒုက္ခံတော့တဲ့အနက်မကောင်းတာတွေကြီးပဲတဲ့။ဘာလေးပဲနန်းကြည့်လိုက်နန်းကြည့်လိုက်မကောင်းတဲ့အနက်နေကြီးပဲ။ကောင်းတဲ့အနက်ဘယ်နာမှထွက်လာတာမရှိဘူး။ကောင်းတဲ့အနက်ထွက်ဖို့နေနေတာဒါဘာအနက်မှမထွက်ဘူးလို့လည်းမဟုတ်ဘူး။မကောင်းတာကိုပဲထွက်လာတော့။ဟုတ်လား။မစင်ကြယ်တဲ့အရာရဲ့အနက်မကောင်းတာရဲ့ခြေတော်နှစ်ချောင်းရှိတဲ့ကိုယ်မှာအဲ့ဒါပဲရှိတယ်ပေါ့နော်။အဲ့လိုမစင်ကြယ်တဲ့အတွက်ကြောင့်အနက်မကောင်းတဲ့အတွက်ကြောင့်ဥစဉ်တော့မနဲ့လင်းပြီးဆိုတာနဲ့ဘာလို့ရလဲဆိုတော့အမြဲတမ်းပြင်ရတယ်။ဒါကိုဒီတိုင်းထားလို့မရဘူးနော်။ပြုပြင်ရတယ်ဦးဇင်းတို့တွေကတန်ရှင်းရေးလုပ်ရတယ်လုပ်ပေးရတယ်မနဲ့လင်းပြီးဆိုတဲ့အစားဘာလို့တော့ကြည်ကြီးငယ်ဆွံရတယ်မျက်နှာတေးရတယ်ဆေးကြောပေးရတယ်မလုပ်လို့ရလားဘာလို့လုပ်တာတော့မတန်ရှင်းလို့ပေါ့နော်ဒါကြီးနဲ့ဒီတိုင်းတိုးလို့တန်လန်းနဲ့သွားလို့မရဘူးလူကြားသွားလို့မရဘူးတန်ရှင်းရတယ်အဲ့ဒါကိုဦးဇင်းတို့သတိထားဖို့လိုတယ်နော်ဒါဒုက္ခတွေဆိုတာကိုမြင်တတ်ဖို့လိုတယ်ဟုတ်လားတန်ရှင်းရေးလုပ်ပေးနေရတယ်မလုပ်လို့ကိုမရအောင်ဟုတ်လားဒါဘုရင်တို့ကအလှပြင်တယ်လို့သဘောမထားဘဲနဲ့ဒီတိုင်းပြစ်ထားလို့မရလို့ဒါကြီးကမဖြစ်မနေလုတ်ပေးရတဲ့ဝိတရားကြီးတာဝန်ကြီးလို့မြင်ရမယ်တကယ်တကယ်ကဟုတ်လားအနတ်မကောင်းလို့မတန်ရှင်းလို့အချိန်နဲ့အမျှဦးရှင်တို့ဟာအမြဲတမ်းပြင်နေရတယ်ချွေထွက်လာရင်တုတ်ပေးရတယ်ဟုတ်လားအကုန်လုတ်ပေးနေရတာပဲအဲ့ဒါမြတ်စွာဘုရားဘယ်လိုဆက်ဟောတော့ဆိုတော့ဘလောက်ပဲလုတ်ပေးလုတ်ပေးတဲ့နာနာကုဏပပရိပူတော်တယ်အဲ့ဒီမတန်ရှင်းသောအရာတွေကတော့ကုံသွားတယ်လို့မရှိဘူးပြည်မြဲပဲပြည်နေတယ်တဲ့ပြောင်းလဲသွားတယ်လို့မရှိဘူးမနေ့တုန်းကဆေးကြောထားလို့ဒီနေ့ဆက်မဆေးကြောရတော့ဘူးလို့မရှိဘူးဒီနေ့လည်းဒါပဲအရင်နေ့ကလည်းဒါပဲနောက်နေ့လည်းဒါပဲလာမှာနော်ခန္ဓာကိုယ်မှာဘာပြောင်းလဲသွားတာမှမရှိဘူးမပြောင်းလဲဘူးဆိုတာကောင်းတာမပြောင်းလဲတာမဟုတ်မကောင်းတာတွေပြောင်းလဲမသွားဘူးပြောတာမတန်ရှင်းတာနဲ့မစင်ကြယ်တာနဲ့အနတ်မကောင်းတာဒီတိုင်းပဲအနတ်ကလည်းအရင်နှစ်ကလည်းမကောင်းဘူးခုလည်းမကောင်းဘူးမိုးရိယဆာမကောင်းတာသိရင်ပိုးတောင်ဆိုးမယ်နော်အသက်ကြီးလာပြီဆိုရင်ပိုးတောင်တနာစရာကောင်းတယ်ကိုယ်ခန္ဓာကိုယ်ကိုယ့်ကိုယ်နော်တန်ရှင်းအောင်ထိထိမိမိမလုံးနိုင်ကြတော့ဘူးလေလူကြီးတွေဖြစ်သွားတယ်ပွားတွေကလည်းကျိုးအေးတွေကလည်းတွန့်ဟုတ်လားညစီတွေကမွဲတဲ့အခါကျတော့မမြင်တာလည်းမမြင်ရတော့ဘူးဟုတ်လားအဲ့တော့လူငယ်လေးတွေကဘာလို့ဆိုတော့လူကြီးရင်သားဆိုရင်ကတ်တာမကတ်ချင်ဘူးယွန်းနေပေါ့သူတို့ကဟုတ်လားတကယ်တကယ်ယွန်းရှာဖွေရလူကြီးလူငယ်ရွေးသလားကွာချတာပါကွာချတာလို့နည်းနည်းလေးတန်ရှင်းရေးပို့လုံနိုင်တာပဲကွာတာပဲလေဟုတ်တယ်မို့လားဟိုကလူငယ်ဆိုတော့ဖြက်ဖြက်လက်လက်လုံနိုင်တာပေါ့ဟုတ်လားလူကြီးဆိုတော့မလုံနိုင်ဘူးလေမလုံနိုင်တော့ပါတော့ညွန်နေအတူတူချင်းကိုပါဖြစ်နေတော့ညွန်နေတာအဲ့ဒါမြတ်စွာဘုရားကတော့ခြေတော်တစ်ချောင်းရှိတဲ့ဒီကိုကာယဟာမစင်ကြယ်သောအနတ်မကောင်းသောအရာတွေနဲ့ပြည့်နေတဲ့အတွက်ကြောင့်အချိန်နဲ့အမျှဆိုတယ်လို့ဦးဇင်းတို့ဟာပြုပြင်ပေးနေရတယ်ဆေးကြောပေးနေရတယ်တုတ်တင်ပေးနေရတယ်ဘလို့ပဲလှုပ်လှုပ်ဒီခန္ဓာကအပြောင်းလဲမရှိဘူးတဲ့အဲ့ဒါလို့မတန်ရှင်းတဲ့အနတ်မကောင်းတဲ့အရာတွေပဲအမြဲတမ်းထွက်မြဲပဲထွက်နေတယ်တဲ့ဟုတ်လားမစင်ကြယ်တဲ့အရာတွေနဲ့ပြည်မြဲပဲပြည်နေတယ်တဲ့ဝိတ္တဝံတော်တတော်ဆိုတာနေရာအသီးသီးကနေပြီးတော့အဲ့ဒီမကောင်းတာတွေကထွက်မြဲပဲထွက်နေတယ်တဲ့နာနာကုဏပပရိပူရောဆိုတာက
မျိုးမျိုးသောမတန်ရှင်းသောမစင်ကြဲသောအရာတွေနဲ့ပြည်မြဲပဲပြည်နေတယ်တဲ့ဘယ်နာလေးပဲကြည်လိုက်ကြည်လိုက်မတန်ရှင်းတဲ့အရာကြီးပဲဟုတ်တယ်မဟုတ်လားစဉ်းစားကြည့်နော်အလုံးမရိုးရှင်းတဲ့တိဖို့အလုံးမလွယ်ကူတဲ့တရားလို့ကျွန်တော်ဆိုခြင်းတယ်ဒါပေမဲ့တိလားဆိုတော့မတိခက်လို့မတိတာမဟုတ်တိအောင်မလုပ်လို့မတိတာအဲ့ဒီဘက်ကိုဦးဇင်းတို့ကညံကမလှဲ့ဘူးပေါ့နော်မတိမှုနဲ့ဖုံးကွယ်
piobiara. Chi down the chong shi de di kukaya ha ma sin jie to anna ma kong to a yari ne pi ni lo ni dai chi ni bian sin bi yare si jo to ten bi yare blu be lo lo nan da ling jian pan gu pan yue pan pan jiu gu pung lo ya a to ba do le be no pi lo de mia jiu me ya be ki la de dui mye wo chi ne no chui de di di yu si jin da le si de no da di be thua la la be po a di de bo li go mye sha pya ni chou pyo pya la Now, some got a leisure of Bab Yoro, and a legato, to get another account. Hola. Ida did the knock, I in a yomin ye own not made away. But on what was an yakimin yet at other than that. Ida did the knock, I in a. Tilu matan shendo, and namak on the Bahama, kauna yellow, machido, canaguji mune. No. But on what was an yan, Truago attended a shun child. Show me ye own not made away. Go go to ten jee them, yin ten. Go go hope they ten it. To me out of harm or bullet ten it. Ever go go ten jee will to meago ten ten it. Go go mean them be to meago shun chan it. So, era, give me yet other than that. Madima meaning I will do the charge on she would. Nale lamadeo. Dilo cana go ye mune go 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 ten jee will to meago ten ten it. To guess in the decanaya jungle. Amanga, Madijing I will do the charge on your alluption it. Mahupulo Piola. Soluraga, Kanaya Jango, Amanga Matijare, Namai Majare Poguria, Gogo go tenjide, Dumiago, attendide. Among our tenjizi alem shiu, tendizi alem shiu. Dunego nebzube, bazune bazube, shipia to get a caparito, a dudube. Hola, penny ama duda don't say, you mind saying ama dunia biola, no? Say, man saying ama du, no? Say, got ama du, say, got you a calmness, you are macamo, you are puret, you are nyanone. ไอ้สิกเกลีโอเวจีပြီးတော့သူတော်ကောင်းလို့ပြောရတယ်အဲ့ဒီစိတ်ကလေးကိုပဲကြည်ပြီးတော့သူယုံမှလို့ပြောကြတယ်ဟုတ်တယ်မဟုတ်လားကောင်းတဲ့စိတ်မြင့်မြတ်တဲ့စိတ်ရှိတဲ့လူကိုသူတော်ကောင်းပြောတာပေါ့ယုံညံ့တဲ့စိတ်နော်နှိမ်ချတဲ့စိတ်ရှိတဲ့လူတွေကိုသူယုံမှလို့ပြောတာပေါ့ဒါပေမဲ့သူတော်ကောင်းပဲဖြစ်ဖြစ်သူယုံမှပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်လူငယ်ပဲဖြစ်ဖြစ်ဒီယု
ကလွယ်လို့တခြားအကြောင်းမရှိဘူးလို့ပြောတာတကယ်လို့သာဒီခန္ဓာရဲ့အကြောင်းကိုမမှန်ကန်ကန်သိမယ်ဆိုရင်သူများကိုလည်းထင်ကြီးတယ်ဆိုတာမရှိဘူးအထင်သေးတယ်ဆိုတာလည်းမရှိဘူးကိုယ်ကိုယ်ကိုလည်းထင်ကြီးတယ်ထင်သေးတယ်ဆိုတာမရှိဘူးသူစိတ်ထဲမှာအမှန်ကန်နားလည်ထားတယ်အော်ဒါတွေကြီးပဲလို့သိထားတယ်နားလည်ဖို့လိုတယ်နော်အလုံးမမြင်မှားတဲ့စိတ်အခြေအနေလို့ဆိုရမယ်နော်ဒီယုတ်ခန္ဓာရဲ့အက
ji kaya gada tadi beri bonsan di kaya gada tadi go tong sang ya do tu di ni ma chan ta go tong sang ya di mi i lo pyo la sai mi mya twa lo me nyan phu nyan phyin nyam mawk pyu nai ne niban go su lo de da mho phu no sai the ma kilita taya ye nei set mu shu myai mu go ma khan ya lo ngin e ni lo chan ta ni lo a ri tadin ga a ri a khai tan le ha no chou ngin mu kilita chou ngin mu hou la တကယ်မဉ္ဇဉ်ပုံဉ္ဇဉ်ဖြင့်အာယုံပြုနိုင်တဲ့ဒီနိဗ္ဗာန်ကိုဆိုလိုသေးတာမဟုတ်ဘူးသို့တော့အဲ့ဒီအနေထားလေးကိုကလည်းပဲအလွန်တရာမှမြင့်မြတ်မှုငြိမ်းချမ်းမှုရှိနေလို့မြတ်စွာဘုရားကဒါနိဗ္ဗာန်ချမ်းသာကိုသုံးဆောင်သည့်မီဤလို့ကိုပဲအတည်လင်းဟောသွားတာဟုတ်လားဒါကြောင့်ကိုယ်ခန္ဓာမှာရှိနေတဲ့နော်သိဖို့လည်းပဲအလွန်တရာမှလွယ်ကူတဲ့ထင်ရှားတဲ့ဒီရုပ်အစုအဝေးတွေရဲ့အကြောင်းကိုအရှင်တို့တွေဟာလေ့လာပြီးတော့စဉ်းစားဆင်ခြင်ကြည့်တဲ့အဲ့လိုစဉ်းစားဆင်ခြင်ကြည့်မယ်ဆိုရင်ကိုပြချမ်းသာမှုကိုမမြင်ရဘူးမတွေ့ရဘူးတူညီမှုပဲတွေ့ရတယ်ခုကျတော့လူတယောက်ကိုကြည့်လိုက်တယ်တယောက်နဲ့တယောက်ကြည့်လိုက်တယ်မြင်လိုက်တယ်ဆိုရင်ဘာလဲဒီလူကယောက်ျားဒီလူကမိန်းမဒီလူကကြည့်ကောင်းတယ်ဒီလူကကြည့်မကောင်းဘူးဒီလူကတော့လူကြီးဒီလူကလူငယ်ဒီလူကတော့ပတ်စံချမ်းသာတယ်ဒီလူကတော့ဆင်းရဲတယ်သူကတော့ပညာတွေတက်တယ်သူကတော့ဘာမှမသိရှာဘူးဟောမတူကွဲပြားချမ်းသာတာတွေကြီးဦးကျင်းတို့ကမြင်တာပေါ့နော်အဲ့လိုမြင်တဲ့အခါကျတော့စိတ်ကဘာဖြစ်တော့နှစ်သက်ခြင်းမနှစ်သက်ခြင်းနဲ့ပဲအဆုံးတက်သွားတယ်လောဘဒေါသနဲ့ပဲအဆုံးတက်သွားတယ်အ
အဲ့ဒီမြင်တဲ့နေနဲ့ဦးဇင်းတို့ဒုက္ခမငြိမ်းနိုင်ဘူးချမ်းသာမှုကိုမရနိုင်ဘူးကိုဒီကုဋ္ဌာတကိုကြည့်လို့ရှိရင်အဲ့ဒီမတူကွဲပြားခြားနားတာကိုမမြင်ရဘူးသူလည်းပဲသွေးတွေလည်းပတ်နေတယ်သွေးတို့ရဲ့အဆူဝေးကိုလည်းပဲသွေးတွေလည်းပတ်နေတယ်သွေးတွေရဲ့အဆူဝေးမသိနိုင်ဘူးလားစဉ်းစားတော့စာရဲစာမြဲဆိုပြအသေးစိတ်ပြောသွားတာဟုတ်လားသွားတာယက်တာထိုင်တာလျောင်းတာအဲ့ဒီကစပြောတာနော်ဒါဟာပုဂ္ဂိုလ်တ attva မဟုတ်ဘူးရုပ်အဆူဝေးကြီးရဲ့လှုပ်ရှားမှုတက်တက်ဆိုအဲ့ဒီကထာကစပြောတာဟုတ်လားပြီးတော့မှခန္ဓာအိမ်ဘလို့တိဆောက်ထားတော့အယိုးနဲ့အကျိုးနဲ့ဖွဲ့ရှက်အသားနဲ့အရည်ဓူနဲ့လိမ့်ချံအရည်ပါးနဲ့အုပ်ပြီးတော့တိဆောက်လိုက်တော့အမှန်တရားကိုမမြင်တော့အဲ့ဒီခန္ဓာအိမ်ထဲမှာဥတွေနဲ့ပြည်နေတဲ့အစာအသေးတွေနဲ့ပြည်နေတဲ့အသေးနဲ့ပြည်နေတဲ့ဟုတ်လားဆီးတွေနဲ့ပြည်နေတဲ့နှလုံးသားနဲ့ပြည်နေတဲ့အဆုတ်နဲ့ပြည်နေတဲ့အညို့နဲ့ပြည်နေတဲ့အဖျင်းဆိုတဲ့တရားရွဲ့နဲ့ပြည်နေတယ်ဟာအဲ့ဒါပြောပြီးတော့ဗာဆက်ပြောတော့နှစ်တွေနဲ့ပြည်နေတဲ့တဒွေးနဲ့ပြည်နေတဲ့သေးချေတလိပ်ဟုတ်လားသွေးချွေးအစီခဲအစီကြီးမျက်ကြီးဓာတ်တွေနဲ့ပြည်နေတယ်ဟာအဲ့ဒီမှာဗာတွေထွက်လာတော့ဒီခန္ဓာကိုယ်ကပြောပြီးသားလေးကိုသာဥစဉ်ကအနှစ်ချုပ်ကြည့်နေရနော်မတန်ရှင်းသောမစင်ကြယ်သောအရာတွေကြီးပဲထွက်နေတယ်နော်ခေါင်းဆိုတဲ့အမွန်မြတ်ထားတဲ့အရာကိုကြည့်အပေါက်တွေအခေါင်းတွေနဲ့တိဆောက်ထားတဲ့ရှိနေတဲ့ဒီခေါင်းဟာအုံနောက်တွေနဲ့ပြည်နေတယ်တိုးတိုးဒီခန္ဓာရဲ့သဘာဝကိုအမှန်ကသိအောင်မြင်အောင်မလုပ်ကြတဲ့အတွက်ကြောင့်မိုက်မဲတဲ့ပုံကိုယ်တွေဟာကြည်ကောင်းတယ်တင့်နေတယ်လို့ထင်နေကြတယ်တဲ့ဘလို့ပဲထင်ထင်သေးပြီးဆိုတာနဲ့အလွန်မှထင်ရှားသွားတယ်ဒီရုပ်စုဝေးရဲ့သဘာဝကြီးကဟုတ်လားအမျိုးမျိုးသောပျက်စီးခြင်းဖြင့်ပျက်စီးသွားတယ်ကြည်ကျင်စရာမြင်ကျင်စရာမကောင်းအောင်စဉ်းစားခြင်းစရာမကောင်းလောက်အောင်ကိုအကြီးအကျယ်ဖောက်ပြန်ပျက်စီးတယ်အနံပိုင်းဆိုင်ရာလည်းအကုန်လုံးဖောက်ပြန်သွားတယ်အဲ့ဒီမှာပါတော့သားသားတော်ကမျိုးစုံကလာပြီးတော့စားကြတောက်ကြလိမ့်မယ်ဒီတိုင်းနာထားကြည့်လိုက်ပါစားသွားမှာပါဟုတ်လားဒါကြောင့်ဒီခန္ဓာရဲ့သဘာဝကိုအဲ့ဒါလိုအမှန်ကန်မြင်ပြီးတော့နော်ဒီအခုသေးနေတဲ့လူဟာတစ်ချိန်တုန်းကငါ့လိုပဲရှင်သန်ခဲ့တာအခုရှင်သန်နေတဲ့ဆိုတဲ့ငါလည်းတစ်ချိန်မှာအဲ့ဒါလိုသေရအောင်မှာပျက်စီးရအောင်မှာလို့အဲ့ဒါကြီးကဒါကြီးလိုဖြစ်ခဲ့တယ်ဒါကြီးကတစ်ချိန်မှာအဲ့ဒါကြီးလိုဖြစ်လိမ့်မယ်လို့စဉ်းစားမယ်ဆိုရင်မိမိသူတို့ဘာနှစ်ဦးသားသောခန္ဓာရဲ့အပေါ်မှာဆွဲလန်းမဲ့မုန်းမှုနော်လိုချင်တက်မဲ့မုန်းမှုကင်းပြီးတော့နှိမ့်မှချမ်းသာဖို့တောင်းမျက်မှောက်ပြုနိုင်တယ်လို့အဲ့လိုဟောတာနောက်ဆုံးအနှစ်ချုပ်အနေနဲ့နောက်ခြေထောက်နှစ်ချောင်းရှိတဲ့မတန့်ရှင်းသောအနတ်မကောင်းသောဒီကိုဟာအမြဲတမ်းပြုပြင်တုံ့တင်ပြီးတော့နေတော်လဲပဲမတန့်ရှင်းတဲ့အရာတွေနဲ့ပြည်မြဲပဲပြည်နေတယ်မကောင်းတာတွေကတော့ထွက်မြဲပဲထွက်နေတယ်ဘာပြောင်းလဲမှုမှမရှိဘူးမွေးတွေကစမတန့်ရှင်းတဲ့နော်လူတကိုယ်လုံးညစ်ကြေးတုံးယွံမုံကြောက်စရာဆိုတဲ့အတိုင်းပေါ့ဟုတ်လားနော်မတန့်ရှင်းတဲ့အရာနဲ့ပြည်မြဲပဲပြည်နေတယ်အဲ့တော့ဏိဂုံးချုပ်ပါပြောသွားတော့ဒီလိုခန္ဓာကိုယ်ကြီးမျိုးနဲ့ကိုယ်ကိုယ်ကိုအထင်ကြီးသူများကိုထင်သေးမယ်ဆိုရင်တဟမသိမမြင်ခြင်းကလွဲလို့တခြားအကြောင်းမရှိဘူးတဲ့ဘလောက်ကောင်းတော့နော်ဒါကြောင့်ကိုယ့်ရဲ့စိတ်ဓာတ်ကိုတကယ့်ကိုလောဘဒေါသမောဟနှေးပါပြီးတော့မြင့်မြတ်တဲ့အနေအထားမျိုးလေးနဲ့နော်ဖြစ်နေသေးခြင်းနဲ့ဆိုလို့ရှိရင်ဒီကုဋ္ဌာတကမ္မဋ္ဌာန်းတနည်းအားဖြင့်ကာယကတ္တသတိတနည်းအားဖြင့်ကိုယ့်ရဲ့ရုပ်ပိုင်းဆိုင်ရာအနေအထားကိုနော်မှန်မှန်ကန်ကန်သိအောင်စဉ်းစားဆင်ခြင်နဲ့အလေးအကျင့်ကိုလုပ်ဖို့မလိုဘူးလားလို့နော်အဲ့ဒါကိုဦးဇင်းတို့ဒီဒေသနာကိုမှတ်သားပြီးတော့ဒီဒေသနာမှာလာရှိတဲ့အတိုင်းကလေးနော်စဉ်းစားဆင်ခြင်ကြည့်မယ်ဆိုရင်စိတ်ဟာတဖြည်းဖြည်းနဲ့မြင့်မြတ်လာမယ်အမှန်တရားကိုသိလာမယ်မြင်လာမယ်ပေါ့ဟုတ်လားဒါကြောင့်ဒီသုတ်တံကိုမြတ်စွာဘုရားကနော်သုတ်တံမှာနော်သီရိမာရဲ့ရုပ်အလောင်းကိုရှေ့ထားပြီးတော့အလွန်များပြားတဲ့ပရိသတ်ကိုဒီဒေသနာကိုဟောတာအဲ့ဒါတန်ခါနာတင်ကြတဲ့မထေရမြတ်ကြီးတွေကဝိဇယသုတ်တံလို့နာမည်ပေးတယ်ချို့လည်းပဲကာယဝိစန္ဒနာသုတ်တံလို့ဒီလိုနာမည်ပေးတာလည်းရှိတယ်နော်ကိုယ်ကာယရဲ့ဆက်စုပ်ဖွယ်အနေအထားကိုအမှန်ကန်ဟောပြတဲ့ဒေသနာပေါ့ဟုတ်လားဒါကိုဦးဇင်းတို့ဘာဝနာရှိတော့ကကြည့်မယ်ဆိုရင်နော်အတုပဘာဝနာပေါ့တနည်းအားဖြင့်အတုပတင်ညာဒီလိုမျိုးလဲနားလဲရမယ်ပေါ့နော်ဘာမှနားမလဲစရာမရှိဘူးဒါလူငယ်တွေအတွက်ပြောမယ်ဆိုရင်ပိုးတောင်မှရှင်းရှင်းလင်းလင်းလွယ်လွယ်ကူကူသိနိုင်မြင်နိုင်နေပေါ့ဟုတ်လားဒါကြောင့်ကိုယ့်ရဲ့ရုပ်ကာယပိုင်းဆိုင်ရာဒါဒီရုပ်ကာယပိုင်းဆိုင်ရာကိုအမိပြုတော့ဖြစ်နေတဲ့နန္တရားတွေအကြောင်းခုပြောသွားတာမပါဘူးနော်သို့တော့အဲ့ဒီရုပ်ကာယကိုကြည့်ပါများလို့ရှိရင်ဒီရုပ်ကိုအမိပြုတော့ဖြစ်နေတဲ့နန္တရားတွေအကြောင်းကိုလည်းသိလာနိုင်တယ်မြင်လာနိုင်တယ်ပေါ့ဟုတ်လားဒါကြောင့်ပေးတဲ့ပေါင်းတတော်ဒီကနေ့ညနောက်တနာရီနဲ့10မိနစ်လောက်ဦးဇင်းတို့အချိန်ယူပြီးတော့ပြောလိုက်ပါတယ်ဟုတ်လားဒီကနေ့လည်းတနာရီနဲ့10မိနစ်လောက်ကြာသွားပြီအဲ့တော့ဂါထာ14ဘုဖြင့်တန်းစာဆင်ပြီးတော့နောက်သတိမှပြည်စာမရုပ်ကလပ်ကိုရှေ့ထားပြီးတော့မြတ်စွာဘုရားရှင်ကိုရမကြီးဟောကြားတော်မူခဲ့တဲ့ဒေသနာနောက်အလွန်တရာမှမွန်မြတ်တယ်နားလည်ဖို့လည်းအလွန်တရာမှလွယ်ကူတယ်ဟုတ်လားဒါကိုဦးဇင်းတို့စဉ်းစားဆင်ခြင်နှလုံးသွင်းမယ်ဆိုလို့ရှိရင်နော်မြင့်မြတ်တဲ့စိတ်အခြေအနေကိုရပြီးတော့နောက်ဆုံးနိဗ္ဗာန်ချမ်းသာကိုတောင်းမျက်မှောက်ပြုနိုင်လိမ့်မယ်လို့ဒီဒေသနာထဲမှာပဲအတည်လေးမြတ်စွာဘုရားဟောထားတယ်နော်။ဒါကြောင့်ပေးတဲ့ပေါင်းတတော်ကောင်းတို့သည်အပ္ပမာဒဆိုတဲ့တတိယလက်ကံထားပြီးတော့
Mimi kana driba kana ye, meten de the madan shendo, no? Masin jedo yaro ye, asu wim yada, pshid de shure, amandiago, senda senyan piro, now so, even chanda go, miyama puna and di, choza ato nanyare, turagondi, pshijabazi, lujino, sana pubito, tigininya, pida mount turagondo, chuba ato jaya do, tana, tila, tamari pienya, kudu kamo, suzuru ye, swanta dija, pia de vito, do, ti, menya, punya miyane bango, limian to cham, miyama pubias, ego, do, hu, Padana on soup, you ya go ya the tea.